ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြုမင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်18ရက်10လ62ခုနှစ်၌ဟောကြားဆုံးမတော်မူသောပညာနှင့်ပရမတ်ကွဲမှနိဗ္ဗာန်ကိုသဘောကျပုံရှင်ယမကယဟန်ဝိထုတရားတော်ရဲ့ယရဏတရားယရဏသံဃာယရဏဆရာသမားတို့အာယုဒိမန္တလည်းသမွေရှိကိုပူဇော်ခွင့်ရမှန်းပြောတော့ကြသောဝိဇန္ဒဗနာမစေနာဂရပညာပရိယာတို့ကြောင့်မိမိတို့လူရှိရတောင်းတာသောမအိုမသေးမြင်နေသောနိဗ္ဗာန်တို့၎င်းဒုက္ခကသိင်ကင်းရဲ့ဖြစ်သောနိဗ္ဗာန်တို့၎င်းသောငါယကိလေသာတို့ချုပ်ရငြိမ်းရသိညာဖြစ်သောနိဗ္ဗာန်တို့၎င်းမိမိတို့အာထုတ်ဆဲဖြစ်သောဥပဒနာဉာဏ်သည်သင်္မြန်စွာမဉာဏ်တို့ကျေးဇူးပြု၍နိဗ္ဗာန်တို့မြမောက်ပြုနိုင်သည်ဖြစ်စေ
ဘအသတ္တနာံဒေမသီသရဏေနာကထင်ကသမဏတံကိုသတ္တပရမတ္ထသီလံသာရကံကတဝါဓမ္မံအပမဟာရေနသံပါရိသကရမတုဒုက္ခခသိဉ္စိညာဘာခေါ်ကြမေနိဗ္ဗာန်နော်1900ကိလေသာတို့သိညာဟုတ်နိဗ္ဗာန်ပဲဆိုတာသိနေပြီဒါဖြင့်ဒုက္ခခသိဉ္စိညာနိဗ္ဗာန်1900ကိလေသာတို့သိညာဉ္စိညာလည်းနိဗ္ဗာန်ပဲဆိုတော့ခန္ဓာဥပရိတို့မရှိရလဲနိဗ္ဗာန်ပဲလို့မှတ်ပါပါခန္ဓာ၅ပါးဥပရိတရားမရှိရလဲနိဗ္ဗာန်ပဲလို့ဘုန်းကြီးဒကာဓမ္မတွေမှတ်ထားကြပါခန္ဓာ၅ပါးဥပရိတရားမရှိတာနိဗ္ဗာန်လို့ဘယ်ဒကာဓမ္မတွေကမှတ်ထားပါနော်ကောင်းပြီဒီနိဗ္ဗာန်နိဗ္ဗာန်ဒီပထမနိဗ္ဗာန်ဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်သရုပ်ထနိဗ္ဗာန်လို့ဆိုပြီးဒီကာလနိဗ္ဗာန်၄မျိုးရှိပထမနိဗ္ဗာန်ဒီဒကာဓမ္မတွေကမှတ်ထားပါသောတပန်ဒီလို့မြင်ရတဲ့နိဗ္ဗာန်ပထမနိဗ္ဗာန်သရဂံဒီမြင်ရတဲ့နိဗ္ဗာန်ဒုတိယနိဗ္ဗာန်လို့မှတ်ထားအနာဂံဒီမြင်ရတဲ့နိဗ္ဗာန်ကိုလည်းတတိယနိဗ္ဗာန်မှတ်လိုက်တာရန်တာဖြစ်ပြီးတော့မြင်ရတဲ့နိဗ္ဗာန်ကိုလည်းသရုပ်ဓာတ်နိဗ္ဗာန်လို့မှတ်လိုက်ကြပါနောက်ခန္ဓာသတိငြိမ်းပြီးကလာငြိမ်းမှုလေတစ်ခုနဲ့နေရတာဒီကားလို့ရှင်ပြင်းစမနိဗ္ဗာန်လို့မှတ်လိုက်ကြပါဟောဒါဖြင့်နိဗ္ဗာန်ဒီကားလို့ရှင်၅မျိုးရှိတယ်လို့ဒကာဓမ္မတွေကမှတ်ထားတယ်နိဗ္ဗာန်ဘယ်မျိုးရှိပါမှတ်ထားလိုက်ပါတဲ့သို့တော်ဘုန်းကြီးတရားဓမ္မတွေပုံမူပြီးဒီကာလသိစေခြင်းတကပထမနိဗ္ဗာန်ကိုရောက်ပြီလို့ရှိရင်တရားဓမ္မတွေစိတ်အေးအေးနေကြဒုတိယနိဗ္ဗာန်တတိယနိဗ္ဗာန်သရုပ်ဓာတ်နိဗ္ဗာန်ပြင်းစမနိဗ္ဗာန်ဆိုတဲ့ချမ်းသာတွေကတော့ပထမနိဗ္ဗာန်ရောက်ပြီတဲ့ပုဂ္ဂိုလ်ကတရားဓမ္မတို့ညာရှင်ရောက်ပြီတာဖြစ်လေသောကြောင့်အာမထုဖဲတဲ့မနည်းနိုင်တာနဲ့ဒီတရားကိုမနာရသည်ဖြစ်စေသူဟာသူဆွဲဆောင်ပြီးအထက်နိဗ္ဗာန်ကိုပို့တယ်လို့ပန်းတိုင်းမှန်ပါပါသူဟာသူဆွဲဆောင်ပြီးတော့အထက်နိဗ္ဗာန်ကိုပို့တယ်လို့ဘုန်းကြီးတရားဓမ္မတွေကသိချာမှတ်လိုက်တာပေါ့မှန်ပါပါဩဒါဖြင့်တို့အတွက်မှာဖြင့်ပထမနိဗ္ဗာန်ရမှုအရေးကြီးပါကလားဆိုတာပေါ်လာပါရေးကြည့်ပါပထမနိဗ္ဗာန်ရမှုအရေးကြီးတယ်လို့ဘုန်းကြီးတရားဓမ္မတွေကသိချာမှတ်ပါအဲ့ဒီပထမနိဗ္ဗာန်ရကျင်တော့ပထမနိဗ္ဗာန်ရရင်အထက်နိဗ္ဗာန်တွေလိုလိုသောတပတိမဉ္စံဘုညံတွေကဥပဒရဉ္စံတွေကဆွဲဆောင်သွားလို့အထက်နိဗ္ဗာန်တွေအထုတ်ပြရလဲအထူးမရှိပါဘူးဥရိယဘုရားကပြန်ကောက်လိုက်ပြီးတယ်ပါပဲပရမနိဗ္ဗာန်ရမှုသာခြင်းတကကြွယ်တို့မာရင်တို့တကသစ်တို့အရေးကြီးတာပါဘုရားဘယ်ဟာအရေးကြီးပါလဲကောင်းပြီပရမနိဗ္ဗာန်တပည့်တို့ဗျာကြားလဲကြားလာပါပြီတန်လျာနဲ့ကြီးမယ်ဆိုဒီမြေတွေရတယ်တပည့်တို့အသာယိုးတွေကဖြစ်တဲ့မြေတွေပါတပည့်တို့ဘယ်နဲ့ကြောင်မရောက်ပါလိမ့်မလဲဗျာကိုယ်မြေပေါ်မှာကိုယ်အိမ်ဆောက်ပြီးကိုယ်အသားတွေအသွေးတွေကမြေတွေပေါ်မှာကိုယ်အိမ်ဆောက်ပြီးနေကြတယ်ကိုယ်အသားအသွေးတွေအယိုးတွေကမြေတွေပေါ်မှာရာခင်းလက်ခင်းလုပ်စားကြဘယ်လောက်ရှည်ခဲ့တယ်ဆိုတာတော့ပြောဖို့မလိုပါဘူးအဲ့လိုရှည်တဲ့အဲမှာတပည့်တို့ပထမနိဗ္ဗာန်မရမှဟုတ်ပါဖြင့်ဘယ်အတွက်ကြောင့်ပါလိမ့်မလဲဆိုတာမေးဖို့လိုလားဓမ္မတို့ကိုမသိတော့လေပထမနိဗ္ဗာန်အနည်းလေးနဲ့အဝေးကြီးဖြစ်နေတယ်ဆိုတာလည်းမှတ်လိုက်ပါဦးမသိတော့အနည်းလေးကိုဟောမသိတော့ဓမ္မတို့အနည်းလေးအဝေးကြီးဖြစ်ပြီးတကလားနေသလို
ဘုန်းကြီးတရားဓမ္မတွေမှာလည်းလူရလို့ရှင်ဖြစ်တဲ့ရှင်းသားလို့ရမယ်လို့ရှင်းသားမလုပ်တဲ့အတွက်ငါတို့ဖြင့်အနည်းကလေးဟာဝေးကြီးဖြစ်ရတယ်လို့ဆိုတာမှတ်ထားလိုက်ရင်ရှင်းသွား gain ဒါဖြင့်တရားဓမ္မတွေပထမနိဗ္ဗာန်ရကြံလို့ရှင်ဒိဋ္ဌိ၃မျိုးခွာလိုက်ပထမနိဗ္ဗာန်ရခြင်းဒိဋ္ဌိသုံးမျိုးခွာကြပါဆိုတာကိုဖြင့်ရှင်းလင်းပေးရမှာပဲပရမနိဗ္ဗာန်ရခြင်းဒိဋ္ဌိသုံးမျိုးခွာပါဗျာတကယ်ကျွေးရည်ကြည့်တယ်ဟုတ်လားဘုရားကြည့်တယ်အားလုံးတရားတစ်ပွဲလုံးဒကာဓမ္မတွေလက်မသိလို့ဝဲနေလို့မရောက်ခဲ့ကြဘဲနဲ့အသာရိုးတွေပေါ်မှာအိမ်ဆောက်နေရတယ်ဆိုတာလေအမှန်တန်နဲ့နာတဲ့အလုပ်ကြီးတစ်ခုပဲဆိုတာပေါ်လာပေါ်လာဘူးအဲ့ဒါကြောင့်ဃာဓမ္မတို့ယခုလိုခက်ကာလအကြောင်းရင်းညွတ်နေတော့ဆရာသမားနဲ့အကြောင်းရင်းညွတ်နေတော့ကိုယ်ကလည်းလုံလုံချင်းချင်းရှိဆုံးသာသနာကလည်းထွန်ကားတော့ဒီချိန်မှာဆရာကောင်းနဲ့လည်းကျုံတော့အားလုံးတရားဓမ္မတွေပထမနိဗ္ဗာန်ကိုကာကွယ်နေတာဒိဋ္ဌိသုံးခုပါပါပါပထမနိဗ္ဗာန်ဖုံးအုပ်နေတာဒိဋ္ဌိသုံးခုလို့ပတ်ထားလိုက်ကြဇမ္မာပထမနိဗ္ဗာန်ဖုံးအုပ်နေတာကဒိဋ္ဌိသုံးခုပါပါကောင်းပြီဒိဋ္ဌိသုံးခုကိုဘုန်းကြီးကရှင်းပေးလိုက်ရလို့ရှင်းရင်ဖြင့်ဘုန်းကြီးတရားဓမ္မတွေပထမနိဗ္ဗာန်ကိုဖြင့်ကျင်းပေပြီဒကာဓမ္မတွေလည်းညာထဲမှာလင်းသွားမယ်ဆိုလို့ရှိရင်ဖြင့်မရမရှိပါဘူးမှန်ပါပါသဘောကျဩပထမနိဗ္ဗာန်ကောကွယ်ကာနေတာပါပါလိမ့်ကြဩဒါဖြင့်ဒိဋ္ဌိနိရောဓနိဗ္ဗာန်ပထမနိဗ္ဗာန်ဆိုဒိဋ္ဌိနိရောဓနိဗ္ဗာန်ပထမနိဗ္ဗာန်ကိုဆိုဒိဋ္ဌိထုတ်လို့ရှိရင်ပထမနိဗ္ဗာန်ရပါတယ်လို့မှတ်လိုက်ကြပါဘုရား။ကောင်းပြီ။ဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီပထမနိဗ္ဗာန်ဖုံးဟုတ်ကြကိုဘုန်းကြီးတို့ကဖွဲ့ဖားပြီးဒီကာလရှင်းလင်းပြီးပြေးလိုက်လို့ရှိရင်ပြန်မှာတယ်လို့သံပေါင်းတို့။ဩငါတို့ဒီအနည်းကလေးအဝေးချီအဝေးချီဖြစ်နေတာမဖွဲ့တာမခွာတာမရှင်းတတ်လို့သာဝေးရတယ်ဆိုတဲ့အသေးပဲဖြင့်ပေါ်သွားပါပါဘုရားတပည့်ကြလားဒါကြောင့်အားလုံးဃာဓမ္မတွေဘယုဇေပြိကလာဩပထမနိဗ္ဗာန်ကိုဖွင့်ပေးမယ်ပထမနိဗ္ဗာန်တို့မြင်ရတော့မှာပဲပထမနိဗ္ဗာန်ကိုဖွင့်လာကူသာတို့ညာတဲ့ကလည်းဆရာဘုန်းကြီးပြောတဲ့အချိန်ဖွင့်နိုင်အောင်တို့ကလည်းကြိုးစားပြိကလာပထမနိဗ္ဗာန်ကွဲကားတဲ့ဒိဋ္ဌိကိုတို့ဖွင့်ပေးမယ်ဆိုတို့ဖွင့်လို့ရမယ်ဆိုလို့ရှိရင်ဖြင့်ဆရာကလည်းဒီပေတို့ကလည်းအတင်းအဓမ္မဇွဲနဲ့မိုင်းနဲ့ဖွင့်လိုက်မယ်ဆိုရင်ဖြင့်နောက်ကိုရနာဆရာသေးကြမြေကြီးကြည့်ပွားရေးအလုပ်ဖြင့်မရှိတော့ဘူးလို့ဖွင့်လိုက်ပါဘုရားရောက်ဆရာကောင်းလို့နော်ဓမ္မတွေမြေကြီးကြည့်ပွားရေးဆိုတာရိပ်မိကြခင်ဗျားတို့ခန္ဓာကိုယ်သေးတော့ရေတဲ့သေးတဲ့မြေပေါ်ရောက်တာပဲသစ္စာမောသေးတဲ့နောက်ဆုံးမြေပေါ်ရောက်တာပဲဒီရိုရိုတန်းတန်းနဲ့သေးကြကျေးကြဗျံတက်လိုက်ပြီးဒီကရမြေထဲမြုပ်ကြတာပဲအဲ့တော့ဒကာဓမ္မတွေဘုန်းကြီးတွေပြေးကြတာကဘယ်ဘဝမှာသူမတောင်းနဲ့တောင်းလို့ရှိရင်မြေကြီးကကြီးပွားရေးကိုဒုက္ခရောက်တယ်ဘယ်ဘဝမှာသူမတောင်းပါနဲ့တောင်းရင်မြေကြီးကကြီးပွားရေးမိမိဒုက္ခရောက်ဒီစကားတလုံးဟာသေးသေးသိမ့်သိမ့်လို့မမှတ်ပါဘူး။မှန်ပါဗျာ။ဒီစကားတလုံးကိုတကကြွယ်တကသစ်တုံမာရင်တို့သံပေါင်းတို့သေးသေးသိမ့်သိမ့်မမှတ်ပါဘူး။မှန်ပါဗျာ။ဘုံဘဝလေသူတောင်းလိုက်လို့ရှင်းရှင်းရေကြီးတာကြီးပွားရေလူဒုက္ခရောက်ပြီ။မှန်ပါဗျာ။ရေကြီးတာကြီးပွားရေလူဒုက္ခရောက်ပါဗျာ။တောင်းတဲ့ပုဂ္ဂိုလ်ဒုက္ခရောက်။မှန်ပါဗျာ။ရေကြီးကတော့ကြီးပွားရေ။တောင်းတဲ့ပုဂ္ဂိုလ်ကမှန်ပါဗျာ။ဟုတ်ပါရင်ဒီကြောင်းပြောလိုက်တာနဲ့ပဲနိဗ္ဗာန်လဲပွဲသွားသည်မြေကြီးလဲကြီးပွားမိမိကလဲဒုက္ခရောက်ဒကာဓမ္မ
ပါချက်မတန်လားဗျာတန်ပါဗျာစဉ်းစားပါစဉ်းစားပါဓမ္မတို့မားချက်သိသန်နေတာကိုဆရာဘုန်းကြီးပြင်ပေးနေတယ်လို့မှတ်လိုက်စမ်းပါပါမားချက်ခမည်းတော်ဟာအဖြစ်လူပြည်နဲ့ပြည်ချင်းချင်းခံစားပြီးဆိုတော့ခမည်းတော်ကသာခံစားရတဲ့ခြင်းနေတာဒုက္ခရောက်တာခမည်းတော်ခံစားရတဲ့ဆိုတော့ဝေဒနာခံဝေဒနာခန္ဓာကိုသစ္စာဖွဲ့ရင်ဘာသစ္စာဖွဲ့ရောခမည်းတော်ခံစားခြင်းလည်းလဲဆိုရင်ခံစားတာကဘာသစ္စာလဲအောင်ပါရင်ရိမ့်ပြီပါရိမ့်ပါဗျာတကယ်ကျေရိမ့်ပြီခံစားတာကဝေဒနာခံတာသစ္စာဖွားလိုက်တယ်ဒုက္ခပါဗျာယောခမားတို့ကလည်းလူပြင်းနဲ့ပဲချင်းချင်းခံစားရည်ဆိုတော့အပေါ်ယံကလေးလုံနေတာဟုတ်ပါဗျာသင်္ခေကလူပြင်းနဲ့ပြည့်ချင်းချင်းဖန်ပန်ဒုက္ခရောက်ရည်မြေကြီးကြည့်ပွားရည်ဖြစ်ရပါလူကြီးနင့်လာလိုက်တယ်ဘုရားသွေသေးချစဉ်းစားပါနောက်ကရဟဓမ္မတွေခမည်းတော်တို့ဖြင့်နောက်ဖြင့်ချင်းချင်းခံစား၍ဆိုတာခံစားတာဘာခေါ်ကြမလဲခန္ဓာကဝေဒနာဝေဒနာသစ္စာပဲဒါဒကာဓမ္မတွေကတော့ခံစားတာလေးညာပြတ်သွတ်ယူထားသစ္စာလည်းသွန်းလိုက်တော့ဘာသစ္စာပဲဟိုးလူဖြင့်နောက်ဖြင့်အကျဉ်းချင်းဒုက္ခရောက်ပြီးရည်ရည်ကြီးပွားရေးဖြစ်ရပါလိမ့်မယ်ဒီရောက်သွားပါစကားပြောကြည့်တာလားဓရမတို့သစ္စာဖွဲ့လိုက်တော့ဖြစ်စဉ်ကိုက်ဖြစ်သွားတာလားဆိုတာကဲခတ်ပါစကားကျွဲခင်ဗျားတို့ပါဇက်ကထွက်တာတင်းနာပါနောက်ကဓရမတွေဒီအတန်ကိုယနေ့ကစပြီး6ပါနော်ဒီအတန်ကိုယနေ့ကစပြီး6ပါနဲ့မပိုက်ကြပါနဲ့ဆိုတာကိုလည်းသတိပေးလူပြင်းနဲ့ပြင်းချင်းခံစားပြီးခံစားကြင်တာဝေဒနာခန္ဓာဝေဒနာခန္ဓာကြည့်လိုက်တော့ဘာသစ္စာဒါဖြင့်သစ္စာကမှမှန်တယ်ခံစားတာကမှန်ဘူးခံစားတာကသစ္စာကတော့ဟောဒါဖြင့်ဘုရားတို့ကဓမ္မတွေဘယ်ရှိမှဖြစ်စေသံဃာတော်ရှိမှဖြစ်စေထူတောင်းပြီးကြတာပြီးတယ်ဒီဘဝရှင်ရတယ်လို့ဗျာနောက်ဘဝတည်းတည်းကြီးတယ်ရှင်ရဆုံးကြီးရပါလို့ဤဆိုတဲ့အတူတူပဲမှန်ပါဗျာဒီဘဝရှင်ရလုံးလို့မှန်ပါဗျာနောက်ဘဝတည်းတည်းရှင်ရတဲ့ရှင်ရရှိကြီးရပါလို့ဤမှန်ပါဗျာတဲနာမှန်ပါဗျာညာနဲ့စံသာပြီးနားထောင်မှဒီဒီပဲကလေးရှင်းတော့တယ်မှန်ပါဗျာညာပါကြရဲ့မှန်ပါဗျာတော်တော်ရေးကြည့်တယ်လို့မှတ်လိုက်စမ်းပါတော်ရရေးကြည့်တယ်လို့မှတ်လိုက်စမ်းပါအခုသေးသေးချာချာချိုးရင်းညာနဲ့ခင်ဗျားတို့ရောင်နေတာကိုမှားနေတာကိုဥမာတင်ပြန်ပေးမှန်ပါဗျာတခါကျွဲ့လူပြင်းနဲ့ပြည့်အချင်းချင်းခံစားပြီးခံစားတာဘာခံတာလို့ရှင်းခံစားတာဒီခံစားတဲ့ဝိညာဉ်ခံတာကိုခန္ဓာဟူသေးဒီကိုသစ္စာဖွဲ့ဘာသစ္စာဖြစ်လဲ။ဒါရင်ဥမာရင်ဘုန်းကြီးကပြင်ပေါ်ရောက်တာနဲ့ဒကာဓမ္မတွေသင်ရပြောနေတာလား။သူရိမုတ်ခမည်းတော်ဒုက္ခသစ္စာဆူတောင်းယူနေတာလားဆိုတာမေးလိုက်တာ။ပေါ်ပြီပေါ်ပြီဒကာကျွေးရ။ပေါ်သေးဘူးလား။နောက်ကဒကာဓမ္မတွေဘာတွေဆူတောင်းယူရ။ဩဒါကြောင့်ခမရယောကသစ္စာတန်ကလေးပါးစပ်ဖြဲဆဲရရရင်မတောင်းဘူးနော်မှန်ပါဘူးဟာဒုက္ခသစ္စာလို့ပိုင်ပိုင်နိုင်နိုင်လေးများသိပေးလိုက်မယ်ကြားဘူးနားဝါနဲ့ပဲသိပေးလိုက်မယ်ဆုံးတော့ဒီဒကာဓမ္မတွေတောင်းမိုက်ချင်မရှိဘူးမှန်ပါဘူးဒကာတဲ့အခုသဘောပါမှန်ပါဘူးအားလုံးဘုန်းကြီးတို့ယင်းဒီဒကာဓမ္မတွေခမရတို့လွဲတော်ဘုန်းကြီးကိုအခုသေးသေးချာချာရှင်းပြပါလေမှန်ပါဗျာလူပြေနတ်ပြေကျင်းကျင်းခံစား၍သဘောကျခံစားတာဘာသစ္စာခံစားတာဝေဒနာခံဝေဒနာခံတာမို့သူ့သစ္စာဖွဲ့လိုက်ဒါရင်တကယ်သိယုံကြည်ဗျာဥမာရင်သေချာရင်စဉ်းစားပါစဉ်းစားပါဒကာဓမ္မတို့
ဒီအရာကိုပြင်ပေးမဲ့လူလည်းတော်တော်ရှားပါဘူးပြင်ပေးမဲ့လူလည်းတော်တော်ရှားပါတယ်တဲ့အခုသေးသေးချာချာခင်ဗျားတို့သစ္စာဖွဲ့ပြီးပြောလိုက်တော့ပါဒကာဓမ္မတို့ဘာသစ္စာတော့မေးရမှာခံစားရာဒုက္ခသစ္စာခံစားရာရှင်းနပ်ဒါဖြင့်ခင်ဗျားတို့ဟာအစကတောင်းပြီးအဆုံးသစ္စာမမြင်တဲ့အတွက်ဩခင်ဗျားတို့မှာဉာဏ်လုံးတစ်ဖက်မြင်ဖြစ်နေပါလားဝေဒနာသာမြင်မြင်၍သစ္စာကိုမမြင်သဘောကျဝေဒနာကိုသာမြင်၍ခံရတဲ့ဝေဒနာတော့ခင်ဗျားတို့ကစောက်တယ်ကြည့်ကြည့်လူကြီးသူကြီးပြောတာကြားကြားဉာဏ်လုံးသင်ခံစားရမှာကိုအဲသူတို့ပြောတာလည်းမှားဘူးတဝက်မှန်တယ်တဝက်ကမှန်တယ်အဆုံးထည့်အောင်မမှန်ဘူးအဆုံးထည့်အောင်တွေ့လိုက်တော့ခံစားတာဗာသစ္စာဒါဖြင့်တခါကျကြီးကပဲဖြစ်စေဥပါရဏတို့သမ္မောင်တို့ကဖြစ်စေဥပါထုတို့ကဖြစ်စေရောက်ရတပည့်တော်တို့ဖြင့်ဗျာခံစားကြံသေးတယ်ဗျာအဲခင်ဗျားတို့ကပြောကြပြီဆက်ကြပါဦးမှန်ပါဗျာခံစားကြင်သေးတဲ့ဘုရားကပြောကြသည်နဲ့ပင်လည်းခံစားရဘူးတခါတည်းသစ္စာပွက်လာမှန်ပါဗျာဘာသစ္စာဒုက္ခသစ္စာမှန်ပါဒါဖြင့်ခင်ဗျားတို့တောင်းတဲ့သူရောက်ရမှာဒုက္ခသစ္စာဖြစ်ရပါလို့ဒီမှန်ပါဗျာဘယ်လိုပါလဲကြောက်ချင်ကြီးဘုရားဘုဘယ်နဲ့နေကြောက်ချင်ဒီဥစ္စာမပြောဘူးသေးပါဘူးတို့ပြီးတဲ့ကတည်းကဓမ္မတွေစကားကိုဩသစ္စာမသိရှာလို့ခံစားတာဘာမှမသိရှာလို့တောင်းမိတောင်းရရောင်မိရောင်ရရောင်ပြီးတဏှာကျိုးဆွဲတိုင်းကနေပါလားဆိုတာလေယနေ့စောစောပြန်ပြေးပါဘုရားဘယ်သူကျိုးဆွဲတာကဘုရားတဏှာကထူကောင်းခိုင်းဘဝတဏှာဟုတဏှာကထူကောင်းတဲ့လူပြင်းတဲ့ပြင်းမြတ်ပြေချင်းချင်းခံစား၍ဆိုတော့အကျဉ်းကြီးဒုက္ခဝေဒနာတွေခံစားရဲ့ဒုက္ခဝေဒနာတွေပေါ်ပြရည်ပေါ့ဗျာရှင်းကြအဲ့ဒီဒုက္ခဝေဒနာတွေကိုဘုန်းကြီးတွေကဓမ္မတွေကတွေးလိုက်တာဗောဘာသစ္စာပါဒါဖြင့်ဥမာရင်ပြင်းတော့တို့တော့ကွာထုတို့အစအဆုံးတောင်းတော့မှာကွာအကျဉ်းချင်းခံစားပြီးဒုက္ခဖြစ်ရပါလို့ဤလုံရဲပါမလားမလုံရဲဘူးလေအမှန်တရားရမယ်တဲ့အမှန်သိတာလည်းမလို့ရဲဘူး။သစ္စာရည်ဟူသောအမှန်တရားကိုသိရပြန်တော့နှုတ်ကမချွတ်ရဲဘူးကဲ့။ရကြစိတ်သာပါရှင်းပြမှာလည်းခွင့်ပြုဒီကောင်မောင်တော်တွေတော့သိလိုက်ရင်လည်းပါကြ။ဒီကြီးတို့ကောင်တွေလည်းပါကြမျိုးစုံဒီကောင်မောင်တော်ရွယ်လေးပါကြ။မမှားပါနဲ့ဆိုတဲ့ဥစ္စာရှင်းပြမှာကောင်းကောင်းသတိပေးမယ်။ဒါမှမပေးလိုက်မပေးလိုက်ဒုတိယခံစားကျင်တာဘာခံတာနတ်ပြေခံစားကျင်တာဝေဒနာမှာဒုက္ခဝေဒနာじゃသူတို့ချိန်ဒုက္ခဝေဒနာပဲဒုက္ခဝေဒနာခြေတိဒုက္ခဝိပရိနာမံဒုက္ခဒီကာလမှာချမ်းသာတယ်နဲ့ပျက်စီးတော့ဆင်းရဲတဲ့ဝင်တာပဲလေရိမ့်မိဒါကြောင့်ဘာသစ္စာဒကာဓမ္မတို့နတ်ဒုက္ခသစ္စာကြိုက်ကြလားပြမဒုက္ခသစ္စာကြောက်ကြလားအသက်ပေါင်းတသိန်းရှည်တဲ့လူဘဝကြီးအသက်တန်းရှည်ရှည်ကြီးဒုက္ခသစ္စာကြိုက်ကြလားလို့မေးရင်ဒီတရားဘယ်လိုဖြေကြောက်ဒီတန်လေးဟာခင်ဗျားတို့မြတ်စွာဘုရားရှင်းဥစွာပွင့်လာလို့ပြင်ဆွဲကြည့်ဒီထွက်တဲ့အသံမျိုးဒီတန်နဲ့တဲ့အသံမျိုးဒီသာသိအဖို့တံပါれဆိုတာဘုန်းကြီးများပြန်ဝမ်းမြောက်လို့မဆုံးဘူး။ဝမ်းမြောက်လို့မဆုံးဘူးဒီကရမလေး။ဘယ်နဲ့ကြောင့်တုံးလို့မဲတဲ့အခါကျတော့တဏ္ဏနယ်လွန်ပြီးညဏ်နယ်ဝင်သွားလို့ဒီသံထွက်လာ။တဏ္ဏနယ်ကိုလွန်မြောက်ပြီးတော့ညဏ်နယ်ဝင်သွားလို့ကဲဒီကကျေရုံမှရင်တော့ဥတ္တမောင်တို့ဥပဆွေးတို့ဘလောက်ဖို့တံသွားလဲ။မသိသေးလို့ရှိရင်ဖြင့်ဒကာဓမ္မတို့ခံစားကြတာဝေဒနာသာမှန်ဝေဒနာသစ္စာသာဖွားလိုက်ဘာသစ္စာဖြင့်ဒါဖြင့်
ဝေဒနာသည်ဝေဒနာသည်ဒုက္ခသစ္စာဆိုတော့အချိန်ပိုင်းနဲ့ပဲဥပမာရင်တော့မေ့ပါမယ်အဲနောက်ဝေဒနာလေးကဒုက္ခဝေဒနာလေးကပေါ်လာတဲ့ဥစ္စာဒုက္ခဝေဒနာပေါ်ပြီးတက်တာစက်သဘာသစ္စာဖြစ်သွားဒါဖြင့်ဒုက္ခရောက်မလို့ပေါ်လာရဲ့ဒုက္ခရောက်တာရဲ့နှစ်ခုပဲရှိပါဘူးဒုက္ခရောက်မလို့ပေါ်လာတာရဲ့ဒုက္ခရောက်သွားတာဒါပဲရှိဒါပြန်သူ့ဘာသစ္စာဒါပြန်ဒကာဓမ္မတို့ခံစားတဲ့ဝေဒနာဒုက္ခသစ္စာဒါပြန်နောက်ဒကာဓမ္မတွေကလူပြည့်နတ်ပြည့်ဗမာပြည့်ဤဆုံးဤကွန်ကြောင့်အကျဉ်းချင်းခံစား၍လို့ခေရသေးရဲ့ဟာဘယ်နဲ့ကြောင့်မထည့်ရပါသစ္စာသိသစ္စာသိကောဒကာကျင်းနေတဲ့တတိလားဒကာဓမ္မတို့နေတဲ့တတိမဟုတ်ပါဘူးခင်ဗျားတို့ဒီတရားဝဲမာကုနာယီဝဲနေပါပြီတရားဝဲသိကြောင်အမှန်ကျေစရှိတရားဝဲသိလို့ကြံပါအောင်နဲ့ကျေစရှိပါပြီနာယီဝဲနာပြီးတော့ကိုယ်မှငါချင်းငယ်ဒုက္ခဝေနာသိမခံနိုင်လို့ပြန်သွားကိစ္စမရှိဘူးအတော်ကျေစရှိများပြီသစ္စာသိပဲအညာသိကောနဲ့ညော့ကောနေညောကောညာကောနေညာသည်အညာသည်သစ္စာသည်ဖိဘုရားကိုဟောယူပါဘလောက်အရေးကြီးတဲ့စကားလဲဆိုတာကဲတခါတည်းဘလောက်ဖူးတန်တယ်ဘောရသေးဘူးလားဘုန်းကြီးလိုက်လိုက်လဲလဲနဲ့ဒကာဓမ္မတွေကြီးဆုံးသောစေတနာနဲ့ပြောနေတယ်လို့အောက်မြင်ပါမှားလိုက်တာဘောပေါက်မှားလိုက်တာနည်းနည်းတော့ဘောပေါက်နေတာရှင်းရမလားဒုက္ခနာပြေခြင်းခြင်းခံစားခြင်းလားပါခန္ဓာသစ္စာဖွဲ့လိုက်ဒါင်ဒါဆိုတော့ဥမာရံသူများတိုးနိုင်ကြလည်းမရှိတော့ဘူးအရှင်မြတ်ခံစားခြင်းလားဘာလို့မေးဖို့ပဲလို့တော့ကိုယ်လူကိုယ်တည်းကြည့်တဲ့ဒီပင်နဲ့အပါကြီးခင်ဗျားတို့ကလူပြင်းနာပြေခံစားခြင်းလဲဆိုတော့ဘာပါလိမ့်ခံစားခြင်းလားပေါ့ကွာခံစားခြင်းလားဆိုတော့ခံစားရဝေဒနာပေါ့ကွာဒီပင်လည်းပြောမပြောနိုင်ဘူးပြောလိုက်ပြန်လိုက်ဒီခံစားတာဝေဒနာစဉ်ဖြင့်ဝေဒနာပါသစ္စာတို့ပါကြီးမရှိပါဘူးဆိုရင်ဒါပဲပြောပါသစ္စာပြောဒါပြန်ပါကြီးစကားဒီကားလို့ဆိုလို့ရှိရင်အကျဉ်းချင်းဒုက္ခရောက်ပါလေလို့ရောက်ပါတယ်အတိတ်ပဲဆိုတော့ရှိတတ်ရှိတတ်သေးဘူးလားဘူးလားဘူးလားနဲ့နာရေးရှိတာမဟုတ်ဘူးနောက်ကလည်းအရမတွေသေးသေးချာချာနာပါစကားမများသေးပါဘူးခင်ဗျားတို့အမားလေးကိုရှေ့ဘင်းကပြင်ပေးတာပဲရှိပါသေးတယ်ဒီသူတော်ကြီးခံနေလို့ရှင်နိဗ္ဗာန်ပိတ်နေလို့ဒီသူတော်ကြီးခံနေရင်ဒုက္ခကရင်ခင်ရင်နဲ့နိဗ္ဗာန်ကြီးကွယ်ကွာဖုံးနေတဲ့ဥစ္စာဒီတဏှာဒိဋ္ဌိသူတော်ကြီးကကွယ်ကားနေတာလို့ဆုံးဖြတ်ချက်ချလိုက်မှာဘာလို့ဖူဝါဆိုပါဩဒါဖြင့်တခါသေးတော့ဥမာရင်တို့မရှိကြတဲ့မသိကြခဲပါတယ်လို့ပေါ်ပါလားအဲမရှိတာအရင်မရှိပါဘူးဒီဒုက္ခသစ္စာမသိလို့တခါတဲ့သံဃာတွေမှာကိုယ်အသာအယိုးတွေညီပေါ်မှာကိုယ်အင်းဆောက်ပြီးကြလားဒီထဲမှာပဲဒီပေါ်မှာခဏနေလိုက်ဒီချင်းနှုတ်လိုက်ဒီပေါ်ခဏနေလိုက်ဒီထဲမြုပ်လိုက်အဲ့ဒါသံဃာလေတာခေါ်တယ်ဒီပေါ်နေလိုက်ဒီပေါ်မြုပ်လိုက်ဒီပေါ်နေလိုက်ဒီပေါ်မြုပ်လိုက်ဒါပါနဲ့ခေါ်ကြသံဃာတွေကဘောဓဒဂါရမတွေရသဘောကျလားခိုင်းဒါဖြင့်တကယ်ကျွယ်လေးတော့ရှိရင်ဖြင့်ကျေနပ်လောက်ပါခံစားရုပ်ပြင်တော့ဖြင့်ပြမပြေခံစားကြံတာပါတဲ့ပါသစ္စာဒါဖြင့်ဥပမာရင်ခံစားရင်လည်းလူကိုမေးလိုက်လို့ချင်းချင်းဒုက္ခရောက်ရှင်လို့လားကွာလို့သင်သင်ပြောနေပြောနိုင်တယ်ဘူးတပည့်တော်ကတော့ဘုရားဒီတဲ့ဘောရှင်နဲ့ဒီတဲ့မြားရှင်နဲ့ဒီတဲ့သာသမီချွေရနဲ့မြားရှင်နဲ့မြားရှင်မြားမမြားရှင်နေမြားရင်ဒုက္ခများတာပဲမြားရင်ဘာတော့ဒီတိတဲ့မြားရင်လဲခန္ဓာဒီတဲ့ကြီးရင်လဲဒါပြန်တရားဓမ္မတို့နတ်ပြည်မှာရှိတဲ့ကန္နာကြီးသည်၃ကောင်ရှိတယ်။၄ကောင်ဆိုတာတိယုဇနာဘူးဗျ။အဲ၃ကောင်ဆိုတော့၇မိုင်အ
လေးပိုင်း၃ပိုင်းပါသတ္တမ ాయి လေးပိုင်း၃ပိုင်းခန္ဓာကြီးဆိုတော့ဒုက္ခသစ္စာယုံမှုံပေါင်းဘယ်လောက်ရှိမှသင်ကြမရေမတတ်နိုင်ဘူးလို့သမျက်ချအဲဒီကြီးကြီးဒုက္ခကြီးဖြစ်ရပါလို့ပါတယ်နော်အမလေးဒကာဓမ္မကြီးနောက်တော့ဘုရားချက်မထည့်နဲ့နော်ကြီးကြီးဒုက္ခဖြစ်ရပါလို့ဒါကြောင့်ဟောတာလားလောင်းဟောတာလားဖြစ်ခြင်းကြိုက်လားဖြစ်ခြင်းကြိုက်နော်ဂိုင်းဒါဖြင့်တခါကျွေးဒါသိလောက်ပြီနော်သိတော့ဒီသူတော်ကြီးဒီဘယ်နဲ့ရောက်ဆရာဘုန်းကြီးကခြေပိုင်းမှာထားဟောရပါလိမ့်မလဲလို့မေးတော့ဘုရားဓမ္မတို့ဒုက္ခငြိမ်းတဲ့နိဗ္ဗာန်ကြီးကိုဒုက္ခကွယ်နေလို့ဗျာပေါ်ကလားဒုက္ခငြိမ်းရနိဗ္ဗာန်ကြီးကိုဒုက္ခကွယ်နေလို့ဒုက္ခငြိမ်းရနိဗ္ဗာန်ကြီးကိုဒါဖြင့်ဒုက္ခကွယ်နေတယ်ဆိုတော့ခန္ဓာဒုက္ခကြီးကွယ်နေရှင်းမလားဒါဖြင့်ခန္ဓာဒုက္ခကြီးကိုဘုန်းကြီးတရားဓမ္မတွေကခန္ဓာဒုက္ခကြီးကိုဆရာဘုန်းကြီးကဂိုင်းတရားဓမ္မကိုခန္ဓာဒုက္ခကြီးကနိဗ္ဗာန်ဒုက္ခကွယ်နေတယ်ခင်ဗျားတို့သူတောင်းလို့ရတယ်ခန္ဓာကြီးကနိဗ္ဗာန်ကွယ်နေတယ်ဒီခန္ဓာကြီးကိုငါထင်သူထင်နေတယ်တက္ကရာဒိဋ္ဌိသူကဝန်ကွယ်ရိမ့်မိကြဖုတ်တန်လိုက်တယ်တကယ်ကျွဲဒီခန္ဓာကြီးကွယ်နေတယ်ဆိုတာပြောရတာကိုဘုန်းကြီးများဖြင့်အခြေနာရှိခြေနာပါဒီခန္ဓာကြီးကွယ်နေတယ်နိဗ္ဗာန်ဒီခန္ဓာကြီးကွယ်နေတယ်ဘယ်နဲ့ကြောင့်꽌ပါလိမ့်မလို့ဆိုတော့ငါ့ကိုငါဟာလို့သိမ့်ပိုက်ထားတဲ့ကြီးကကိုဟာကြီးကိုအမှန်တန်ရှင်းနတ်ရှင်းနတ်နေတော့ဒါကြီးနဲ့ပဲဒီတဲကဒီခိုဘက်ကိုညံကမဖောက်နိုင်ဘူးဒါကြီးသားဘူးဒါကြီးလှဘူးဒါကြီးဝဘူးဒါကြီးအန္တရာယ်ကင်းဖို့ဆိုတဲ့အန္တရာယ်မကင်းနိုင်တဲ့ဒုက္ခသစ္စာကြီးကိုအန္တရာယ်ကင်းမှုရှေ့ရှုပြီးဒီကရကျွေးမွေးလောက်ကင်သုတ်တင်နေရတာနဲ့ပဲနိဗ္ဗာန်ဖုံးသွားသူပဲသူကြောင့်ခံပြီးခန္ဓာကြောင့်ခံနေရတာနဲ့တခါသိရင်နိဗ္ဗာန်ကွယ်သွားတောင်းလို့ရထားတဲ့ခန္ဓာကြီးလေဗျာအဲ့ဒီခန္ဓာကြီးကဘာတွေဒုက္ခသစ္စာကြီးကဘာတွေများကွယ်ဖုံးနေပါလိမ့်မလို့မေးတဲ့အခါကျတော့မှနိဗ္ဗာန်ဆိုတဲ့ဒုက္ခချုပ်ရာကြီးကွယ်ဖုံးနေဒါဖြင့်နိဗ္ဗာန်ဖုံးဟာခန္ဓာနိဗ္ဗာန်ဖုံးနေသဘောကျနိဗ္ဗာန်ဖုံးနေတဲ့ဥစ္စာခန္ဓာပေါ်မှာဒီခန္ဓာကြီးကိုတခါတရားဓမ္မတွေကငါကိုငါဟာလုံးပြန်တယ်။ဒိဋ္ဌိကဆွဲလိုက်ပြန်။ဒီခန္ဓာကြီးဘယ်လိုကြည့်ကြပါလဲ။ငါကိုငါဟာလို့တခါသစ်ဆွဲပြန်တော့တယ်။မဆွဲတော့ဗျ။အဲ့ဒီဆွဲလိုက်တဲ့ဆွဲဆိုတဲ့သက္ကာယဒိဋ္ဌိကြီးကလည်းတခါထပ်ပြီးဖုံးလိုက်ပြန်တော့သူတော်ကဖုံးတာတစ်မျိုးရောက်ရဘွားမှာတက္ကရာဒိဋ္ဌိကစွဲထားလို့ဖုံးတာကတမျိုးဆိုတော့ဩငါတို့ဒုက္ခကသိငိမ့်တဲ့နိဗ္ဗာန်ကြီးမရောက်တာခန္ဓာနဲ့ခန္ဓာကိုအချင်းမှတက္ကရာဒိဋ္ဌိရောက်ပဲပေါ်လာပါလေခဲကျပေါ်ပါလားခန္ဓာနဲ့ခန္ဓာအချင်းမှတဲ့တက္ကရာဒိဋ္ဌိရောက်ပဲငါတို့နိဗ္ဗာန်မရောက်တာဆိုတာဖြင့်ယနေ့အကွက်ပေါ်ပါကာရမရေသေချာရှင်းမှန်နိဗ္ဗာန်ဘယ်လိုကြွယ်ပါလဲဒီကနာပေါ်မှာလည်းကငါ့ကိုငါ့အထင်နဲ့သက္ကာရဒိဋ္ဌိကလည်းစွဲနေပြန်တော့မှန်ရင်ရေဒိဋ္ဌိရောခန္ဓာရောကြွယ်ပြီးကာကွယ်ပေးလိုက်တဲ့ဖြစ်ချင်းဟာဒကာရနိဗ္ဗာန်ကိုအစမပေါ်လာဒုက္ခကသိငင်းတဲ့နိဗ္ဗာန်ကြီးအစပေါ်လာသေးရဲ့လားကြောက်ချင်ရှိပါလားကြောက်ကြရည်ပါလားဒကာဓမ္မတွေရောဒီခန္ဓာကြီးကိုမထိုးဖောက်နိုင်မထိုးဖောက်နိုင်တော့သက္ကာရိတိကလည်းခင်ဗျားတို့ကငါကငါပဲဆိုတဲ့အစွဲကြီးကလည်းဒိဋ္ဌုပါဒံကဒိဋ္ဌိဒိဋ္ဌုပါဒံကလည်းရှိနေပြန်တော့ဒကာဓမ္မတွေနိဗ္ဗာန်ပြင်ရောက်ဖို့ရမမြင်ပါဘူးဖုံးထားတယ်ဖွင့်မှာမဖွင့်နိုင်တော့ပဲဖွင့်နိုင်သေးရဲ့လားကြ ayu သိကြောက်ကြကောင်းမှာအားလုံးတရားဓမ္မတွေသိခံပြီနာပါဒါနိဗ္ဗာန်ဖွင့်ပေးမယ်နိဗ္ဗာန်ဖွင့်ပေးမယ်တရားလို့သိချာမှတ်ပါ
တို့တော့ဘုံမမမသိတဲ့ပုဂ္ဂိုလ်ဒုတိယမဟာရကောတာတစ္ဆာတခုနိုင်ငံရရောက်လာတဲ့အဖုံးမပါသလိုစက်တဲ့စီးတွေပါလေမကင်တတ်တော့ဘယ်လိုမှမဖွင့်တော့ဒီကောတာဘယ်ကနေနှိပ်ပြီးဘယ်ကနေအသံသွင်းလို့ဘယ်ကနေပြိကာလအသံသွင်းမယ်ဆိုတာတကားသိသိပါအဖုံးမမဖွင့်တယ်မှန်ပါဘူးဟုတ်သူပါပဲတဲ့ဘုန်းကြီးတို့ဃာရမတွေပါလေခန္ဓာဖုံးတက္ကရိတိဖုံးနေတာကြီးမဖွင့်နိုင်တော့နိဗ္ဗာန်ဆိုတဲ့ကိုချမ်းသာစေချမ်းသာမှန်ကြီးမရမရောက်ညာအောက်တော့မရောက်လားကိုအလိုတိုင်းမပေါ်ပေါက်လာတာစီအဖုံးမဖွင့်တတ်လို့ရှင်းအဲဘာမဖွင့်တတ်ခန္ဓာကိုခြင်းနဲ့သက္ကရိတိဖုံးနေတယ်ရှင်းမလားဘယ်လိုဖုံးနေပါလိမ့်ဒကာဓမ္မတွေခမည်းတော်ပြောရတာဘုန်းကြီးဟာဝန်လည်းပါပါလေဝန်တာရာအမနာခက်တဲ့အိဗယ်ကြီးအမနာဖုံးနေတာကြီးကိုဖွင့်ပေးရမှာမို့အမနာနဲ့ဝန်တာသွေးရင်လည်းကနားမလည်ပါဘူးလက်သိသွေးနားမလည်လို့ရှင်းရင်လည်းခင်ဗျားတို့ဒုက္ခပင်လေဝေပြီးတော့မြေကြီးကြီးပွားရေးတာဖြစ်တော်မယ်သိသွေးရင်ကြောင်းသိရင်ကြသိမကောင်းလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေအထူးကယူဆိုင်ပြီးဩငါတို့ဒုက္ခသိမ့်ပြပါဒါပါလားငါတို့သိလားမဒုက္ခတွေကလည်းဒုက္ခကြီးပေါ့ဗျာဒါတွေယနေ့ဒီတရားနားလည်ပြီဒီတရားထုတ်လိုက်လို့ရှင်ဒုက္ခစက်ပြတ်တော့မယ်မပြတ်ပဲအဲ့ဒါကြောင့်ခင်ဗျားပြည်ပြိကလာနားမလဲလေအောင်ထောင်းနားလေအောင်တော့ဖြင့်တော်ပြောရတဲ့ဘုန်းကြီးပဲတို့တော့ခင်ဗျားတို့ကသိထူနုမကထူရင်တော့မတတ်နိုင်ဘူးပေါ့ဗျာနားလေအောင်တော့ဖြင့်တော်ပြောရတယ်ပါဠိတဆိုရင်မပါကြတော့ပါပဲသို့တော်ဒီပါဠိတော်ကိုပဲဘယူကြိုက်ဘယူတက်ပြီးသားတိုင်းတိုင်းပြောကြပါစို့နိဗ္ဗာန်ဖုံးနေတာခန္ဓာနဲ့ခန္ဓာကိုငါထင်းတဲ့သက္ကာဒိဋ္ဌိငါဥစ္စာထင်းတဲ့ဒနာရှင်းမလားဒီတစ်ခုဖုံးပြီးဒီကရာနေလိုက်တာဒကာဓမ္မတို့နိဗ္ဗာန်မတက်ပါလို့သာထဲလိုက်တယ်လူပြိနတ်ပြိဗမပြိအချင်းချင်းခံစားရဆိုတော့သူတို့နှစ်ခုလက်ချက်တဏှာဒိဋ္ဌိနှစ်ခုလက်ချက်နဲ့တောင်းချိုက်အခု क्वे ရာနင်းနေတော့များများကြီးအချိန်ချင်း क्वे ရပါလို့ဤဆိုတာပေါ့အမှန်တကယ်ကြောက်ကြရည်တကားတည်းရသိသိကြစစ်စစ်နေနေပြောတတ်တဲ့ဆရာနဲ့တွေ့လာတော့မှဥမာရင်ငါတောင်းချက်ဒီကားလို့ဆိုရင်ငါနဲ့နိဗ္ဗာန်နဲ့ဘယ်တော့မှမတွေ့ရသေးလို့သတိဒီရောက်ဒီရောက်ပါလားသိကြည့်ကြပါလားသိကြည့်ကြတယ်ဆိုတာဖြင့်ဒါတော့ရှိသိတော့ပါရဲ့အကျဉ်းချင်း क्वे ယူခန္ဓာကိုငါတင်တဲ့သက်ကရောက်ရမှာတဲ့ခန္ဓာပေါ်မှာပဲပေါ်ရဝင်ငါတင်မှာပဲဆိုတော့သက်ကရေကြီးကလည်းပထမနိဗ္ဗာန် क्वे ထားအဲ့ဒီ क्वे တဲ့တရားနဲ့ဒီခန္ဓာကြီးနဲ့အကျဉ်းချင်းဖြစ်ရပါလို့အကျဉ်းချင်းဖြစ်ရပါလေဆိုတော့နိဗ္ဗာန်ဘယ်ခါကာလမှမမြင်ရတဲ့ကိုဖြစ်ရပါလို့ဤဒါကျတဲ့နာသေပြီဆရာတွေးမှန်တော့ခင်ဗျားတို့သမင်းရညာနဲ့နားထောင်မယ်ဆိုဒီတရားပေါ်ပြန်သွားမရဘူးဉာဏ်ကြီးရှင်မရတဲ့ကဲဒါရင်ပေါ်ကြပါပြီကဲဒါဖြင့်ပထမနိဗ္ဗာန်ကွယ်တာခန္ဓာကိုငါငေါ့စွာခြင်းနဲ့တက္ကရိသဘောကြဒါရင်ဒီတက္ကရိဖြုတ်ရရလို့ရှင်ပထမနိဗ္ဗာန်ရောက်ပထမနိဗ္ဗာန်ရောက်ရင်ဒုတိယတတိယကိုပထမနိဗ္ဗာန်ရောက်တဲ့ညာကဆက်လက်ပြီးတွန်းဖို့သွားပါပဲ။ဘုန်းကြီးကူတော့မလိုတော့ပါဘူး။ပေါ်ကြ။ခိုင်းဒါဖြင့်ရှင်းကြပါစု။ဒီနေ့ပြောရမှာကဒကာဓမ္မတို့။သာဝတိတိဒေရမန်ကျောင်းမှာရှင်သာရိပုတ္တရာကြီးခရဲသုံးနေတယ်။သာရိပုတ္တရှင်သာရိပုတ္တရာဤသရင်သုံးပြီးတကားကနေတော့ယမကဆိုတဲ့ယန်းရှိယမကဆိုတဲ့ယန်းကဘုရားသခင်ကိုရမေကြီးကယန္တာကွာယန္တာဆိုတာဤနောက်ပြိတိမနေတာပဲကွာအဲ့ဒါယန္တာခေါ်တာပဲနောက်ပြိတိနေမနေတာယန္တာခေါ်တာပဲလို့ဘုရားသခင်ကိုရမေကြီးကနောက်ပြိတိဆိုတာဒုက္ခသစ္စာကူဗျအဲ့ဒါမှဒုက္ခသစ္စာမလာတာဟာနိဗ္ဗာန်ပဲကူအဲ့ဒီလိုဘုရားသခင်ကိုရမေကြီးအကျေကျန်းဟောပြီးဒီကရာနေတော့ယမကဆိုတဲ့ယန္တပါကဩယန္တာများသိရင်ဘာမှမဖြစ်ဖဲကိုယူလိုက်ပါယန္တာသိရင်
ဒါရင်ဥစေရာတိတိပဲကူတယ်ဘာမှမဖြစ်ဘူးဆိုတော့ဘယ်ပဲကူသွားဥစေရာတိတိပဲကူသွားပါလေဥစေရာတိတိပဲကူသွားပြီကတရားဘုရားပြန်လာတော့သူကရန်နေရှိဘူးဝင်တဲ့ပြီရှင်ပြဘုရားတော်မူတာတိတော်ကုန်ပြီတယ်ရန်ကသေးရင်ဘာမှမဖြစ်တော့ဘူးဆိုတော့ဒဂရမရေဉာဏ်ကြီးကြီးနဲ့နားထောင်လိုက်တော့မှဩနိဗ္ဗာန်ဆိုတာမရှိဘူးယူလိုက်ဘယ်ဘယ်ကြပါဒဂရကျော်ကအသေးပဲဖယ်ရောက်ဒိဋ္ဌိကဥစ္စေရာဒိဋ္ဌိနိဗ္ဗာန်ဆိုတာသူကရဟန္တာသိရင်ဘာမှမဖြစ်တော့ဘူးဆိုတော့ရဟန္တာသိလို့ရှိရင်နိဗ္ဗာန်ကိုကြွတယ်နိဗ္ဗာန်ကိုရောက်တာကိုနိဗ္ဗာန်မရှိဘူးယူလိုက်တာနဲ့ကသူသိရဲ့တယ်လည်းသူပါဒါရင်ပါဋိဋ္ဌိခေါ်ကြမယ်ဥစ္စေရဒိဋ္ဌိဖြစ်ပြီးကြတာသွားတော့တခါကျေမလျှော့တော့ဘူးသူဥစ္စေရဒိဋ္ဌိဒိဋ္ဌိဆိုတာဒိဋ္ဌိပါရံငိုးပြဥပါရံရင်အခြေအနေရောက်ပြီးဆိုမှဖြင့်ဥဒ္ဓမောင်တို့စွဲတော့တာပဲမရရသေးရလားဘုမဟာဥဒ္ဓမောင်တို့အိမ်မကြကြသားနဲ့ဗမင်းနဲ့နေကြပြီဆိုမှဖြင့်ငါကိုယ်ကဆိုးတယ်မိမကโอ้โหแง่ดีแง่เนี่ยไม่เปลี่ยนหันแม้ว่าจะสู้เปลี่ยนแล้วก็ตาลมิตรตองแง่เมียงแง่ชีวายเนี่ยแล้วมาโทรอะไรอดุๆเนี่ยอเมียวๆบ่มุ่นเล็ดแท้บัวดิชีวายเนี่ยไม่ตัดตาบุดีใจเนยุ้มมั้ยฤทธิ์ปาฬังเลยอ่ะซ้วยมีบิสมมาเพียงขะมยะรู้ชุบเลยได้เหรอไม่ย่าတော့หูสู้ๆแล้วไอ้ยมกะมาแล้วตุ้มมาเตยะตะคานาไล่ตันเนี่ยยานะเตยกว่าปริศรีมณีบากูสู้ราวกูจ้าไล่ตันเนี่ยရဟန္တာသေးရင်ဘာမှမဖြစ်တော့ဘူးသူကအေးယူလိုက်ဒါပြန်ရဟန္တာသေးရင်တရားဓမ္မတို့နိဗ္ဗာန်ပဲကြွရုံပါနိဗ္ဗာန်ရောက်ပွဲရောက်တယ်လို့ဆိုရုံပါတို့တော့သူကဘာမှမဖြစ်တော့ဘူးဆိုဖြင့်နိဗ္ဗာန်မရှိဘူးလို့ယူလိုက်သဘောကျပါတယ်လားဒါပြန်ဗာရိတိဖြစ်သွားဩစေရရိတိဖြစ်သွားတရားကျွနာလိုက်တာပဲဒဂရမတို့ပါရိတိဒီอยู่ရှိရင်လေဘုန်းကြီးတို့ဒဂရမတွေနိဗ္ဗာန်မရနိုင်ဒါဖြင့်ဒီอยู่ကိုလည်းဖြေပြောက်ပေးရမယ်ဆရာသမားလို့လားမလို့ဘူးလားအဲ့တော့ခမရတို့ကိုသိတာလေးလောက်နဲ့တော်လောက်ပြီဆိုပြီးဘုန်းကြီးတို့ဒဂရမတွေတင်းတိမ်မနေလိုက်ပါတင်းတိမ်မနေလိုက်ပါတင်းတိမ်ရင်တင်းတိမ်မှားလို့မှားလိုက်ချင်တင့်တယ်ရင်တင့်တယ်ပါအေးတင့်တယ်လို့ရှင်တင့်တယ်မှားလို့မှတ်လိုက်စမ်းပါအခုပါရိတိဖြစ်နေသူကဘာမရှိဘူးလို့ယူလိုက်ကြတော့ဆိုလို့နိဗ္ဗာန်ဒီဒုဝနိဗ္ဗာန်ဟိဒုက္ခနိဗ္ဗာန်ဟိဟောလိုက်တယ်မနည်းဘူးအမြဲရှိတဲ့နိဗ္ဗာန်အမြဲရှမ်းသွားတဲ့နိဗ္ဗာန်လို့ဘုရားဟောဟုတ်ပါဘူးဘုရားဟောလိုက်တယ်လေဒုဝရဒုက္ခရနဲ့ဟောလိုက်တယ်နိဗ္ဗာန်ရှိလဲရှိတယ်ကွာအတိပိတ်ခွေလို့လေဣတိဟောပါဠိတော်ဥဒံပါဠိတော်တွေမှာသိချာလာသူကိုယ်တိုင်ဟောတာတွေပဲနိဗ္ဗာန်ရှိပါတယ်ယမကပဲလို့ယူလိုက်ပါလိမ့်နိဗ္ဗာန်မရှိတော့ဝိညာဏသေးလို့ရှင်ပျောက်တာပဲဆိုတော့ခေါင်းကြီးတို့တရားဓမ္မတွေမှာလူပြောင်စကားကနေပြီးဟေးနိဗ္ဗာန်ဆိုတာဟာကောင်းတာလည်းခံစားနိုင်တာမဟုတ်ဘူးမကောင်းတာလည်းခံစားနိုင်ဆင်းငွေလို့ပျောက်သွားတာဒီလိုယူတဲ့လူတွေရှိသေးတယ်လူပြောင်စကားတွေကနေပြီးတခါတည်းနိဗ္ဗာန်ဘာမှမရှိဘူးယူချိုက်ဒါပြန်အဲ့ဒီပုဂ္ဂိုလ်တွေလည်းဗာရိတိဆိုကြမှာအမှားတကားတစ်တို့ဥမာတယ်လို့ရှိရင်တော့ရှိတယ်သစ္စာရိတိခင်ရှိတာမဟုတ်ဘူးမနေ့ကဘုမာဟောခဲ့တာကသစ္စာရိတိဒီနေ့ဒီမှာဟောတာကဥစေရာဒိဋ္ဌိကနိဗ္ဗာန်တားနေတာဟောတယ်အဲ့ဒါဖြင့်အာရုံကဓမ္မတို့ဒါလေးကိုဘိဥ္စိုင်နာထောင်မှာသောတပန်တိအောင်ဟောလိုက်မယ်ဒါနဲ့ရှင်သာရိပုတ္တရာကြီးရှိဝါမိကလည်းယန္တိကပြောကြတာပေါ့လေယမကဆိုတဲ့ယန္တဘာဖြင့်ဗျာဘုရားဟောတာသူသိပါရဲ့ယန္တသေးလို့ရှင်ဘာမှမဖြစ်တော့ပါဘူးဆိုတဲ့ဥစေရာတွေယူကြည့်ယူနေဗျာရှင်ဗျာကဲဦးမှာပဲယူမှာပဲအရှင်ဗျာကိုယ်တိုင်ကိုကြွမှာကောင်းမှာဗျာဒီလိုကအပြောခက်ကြီးသောဝိရှင်သာရိပုတ္တရာကြီးအညာနေကြတော့ယမကနေတဲ့ကြောင်းသွားပြီယမကဟေးမင်းဒီယူမြယူသလားကွာမိစ္ဆာဒိဋ္ဌိယူကြည့်ပါယူပါလေဗျာရဟန္တာတွေမှန်ဖြစ်ဘူးဆိုတာဘုရားဟောတာဒီတိုင်းပါပဲဟာငါရှင်သိသောပါလား
ဥစေတာရီဒီဘုရားဗရမမဟုတ်ဘဲနဲ့ဘုရားတော်မင်းကဥစေတာရီဒီလုပ်နေဘင်္ဂရှင်ဒီလိုမပြောနဲ့မင်းဒီမဲ့ပုံမှာရှင်းနေဖြစ်ရတော့မယ်ဒီလိုဆုံးမဆုံးမတဲ့ဖြစ်နေပဲအမျိုးမျိုးဆုံးမပြီးဒီကရာနေညာဆိုတော့မရဘူးမရတယ်နဲ့ရှင်သာရိပုတ္တရာကမေးတယ်ငါရှင်သေးသေးချာချာစဉ်းစားပါဦး။ယန္တာဆိုတာကောနှစ်ခုကရှိရလား။ရုပ်ကိုယန္တာခေါ်မလားမေးလိုက်။မှန်ပါပါ။တရားဓမ္မတွေရုပ်ယန္တာခေါ်နိုင်မလား။မှန်ပါပါ။ခန္ဓာငါးပါးရှိတယ်နော်။မှန်ပါပါ။ဝေဒနာတွေကောင်းတာဆိုတာခံစားတဲ့ဝေဒနာတွေယန္တာခေါ်ကြ။မှန်ပါပါ။ဘဝရမှနေတာတွေယန္တာခေါ်ကြမလား။မှန်ပါပါ။သစ္စာတိုက်တွန်းနေတဲ့စေနာတွေကိုယန္တာခေါ်မလား။မှန်ပါပါ။စိတ်ကလေးတွေကိုယန္တာခေါ်ကြ။အာဒါပြန်တရားဓမ္မတဏ္ဍာကမယန္တာမရှိတာသူကယန္တာသိရင်ဘာမှမဖြစ်တော့ဘူးဆိုတော့သူစကားအပြင်ပဲစကားဖြစ်သွားပြီမှန်ပါပါဘုရားငကူကမယန္တာမရှိပါဘူးသဘောကျတယ်ငကူကဘုရားယန္တာမရှိဘူးမှန်ပါပါတရားဓမ္မတွေငကူကယန္တာရှိရဲ့ရှိပါဘူးဘုရားจิตတော်จิตတော်သဘောလိုယန္တာဖြစ်ရမှန်ပါပါဟောဒီကိုယ်ရည်ကကောင်းကင်ပြန်နေမြေရှုရှာဒါကြောင့်ကောင်းငင်ပြန်မြေရှိုးတယ်လို့မလို့ဘူးဒုက္ခဥပ္ပဒကာကြောတာရန်တာတယ်ဘုရားကအာသောကုန်ကြဲဆိုတော့ရန်တာဆိုတာပညာမှန်ပါပါတကယ်ပရမတ်ကတော့ရန်တာရှိပါရဲ့ရှိပါပါခန္ဓာ၅ပါးမှန်ပါပါရှင်းမလားမှန်ပါပါဒါရှင်ယမကမင်းတကားလို့ဆိုင်ပြန်ဘယ်ဟာခန္ဓာ၅ပါးဘယ်ဟာရန်တာဆိုမလို့မေးလိုက်တော့မဆိုးပါဘူးဖျားမှန်တော်ပြည့်ပြီပြေသေးဘူးလားတော်တော်ပြေပြီဓမ္မတွေတော်တော်ပြေသွားပြီသူရဟန္တာကငကူကမှမရှိတဲ့ဥစ္စာပဲငကူကမှမရှိတဲ့ဥစ္စာသူကရဟန္တာသိရင်ဘာမှမဖြစ်ဘူးဆိုတော့သူကပုဂ္ဂိုလ်တ attva လောက်ထားတယ်သဘောကျအဲ့တော့ရှင်သာရိပုတ္တရာမေရယုတ်ကိုရဟန္တာခေါ်မလားဆိုတော့ဘယ်နဲ့ဖြေကြဝေဒနာသင်္ခါရသင်္ခါရဝိညာဉ်တို့ရဟန္တာခေါ်ကြမခေါ်နိုင်ဘူးဟုတ်မှာမဟုတ်ပဲတရားခန္ဓာခန္ဓာဘောတရားဓမ္မရယန္တာဟုတ်ကြလားယန္တာဆိုတာကတော့ခမည်းတော်လည်းဟောတော်မကြီးရဲ့သွားကြည့်ကြည့်ဒါကဘေးယန္တာဆိုတော့ဆိုင်မုတ်ကလေးကြည့်ပြီးဟောတော်ကကြောက်ရွံ့ခြင်းတူတူပဲဒါယန္တာပဲလို့လုံးချင်တော့ပါသဘောကျယန္တာကသမှုရိသစ္စာသဘောကျသင်တဲ့ယန္တာအချက်ကိုခမည်းတော်သိစဉ်လို့ရှိရင်ဖြင့်တရားဓမ္မတို့ကိလေသာဖြတ်တောက်တဲ့ညံကိုအရဟံတဟုအရဟံတအရကယံသူဟတကသတ်ဟောယံသူသတ်ပြီးသားဒါကိုဆိုတာယံသူသတ်ပြီးသားလူယံသူသတ်ပြီးသားတရားကိုဆိုတာဟောရလားဒါပြန်ကများတဲ့ဒီကားလဲဆရရှင်ဖြင့်သူကယံသူသတ်ပြီးသားဆိုတော့จิตတို့ကပုထုရှင်သူယံသူသတ်ပြီးသားဆိုတော့จิตတို့ပဲလက်ပြောမှဖြစ်မှာမရဘူးစကားကတခါကျွတ်သွားရတော့မယ်သူကရံသူသာပြီးတော့ဆိုကျွတ်ကမတတ်ရသေးတဲ့ပုဂ္ဂိုလ်သူကဘာတွေသတ်ကြတယ်ဆိုကိလေသာရံသူသတ်လို့အဟံတဖြစ်ကျွတ်ကကိလေသာရံသူထူပြောသောကြောင့်ပုထုဇဏဖြစ်သဘောကျကျွတ်ကပုထုဇဏတော့ပြောကြအဲဘာရံပုထုဇဏပြောကြကိလေသာထူပြောလို့ခင်ဗျားတို့ကကျွတ်တော့ပါရမန္တာတော့ဝေမြူနဲ့တော့တခါကျော်တော့လေးပြေထိုးတယ်အမှန်ပါဘုရုဇံဆိုတာဒီလိုပဲအမှန်ပါအမှန်သူကကိလေသာပေါ်တယ်ဒီကြွားရည်ရိမ့်နေဗလားဘာနဲ့ကြွားပါလဲကျုပ်တော့ဝေမြူနဲ့ဗျာဘုရုဇံပဲတဲ့အမှန်ပါအသုံးကမျိုးသုံးကြားလာတော့နားထဲမှာသိပ်ဖို့ရအမှန်ပါကျုပ်ဘုရုဇံပါတဲ့ပါရမန္တာတွေတော့သိပ်ပြီးတခါလာမယူနဲ့ကျုပ်တွင်းနဲ့ကျုပ်တော့ဗျာမန္တာတွေမြည်ပြောတော့ပြောရတာပဲတို့တော့ပုရုဇံသဘောဖြင့်နေတော့မလာလည်းရှိတယ်ပေါ့ဗျာဘယ်နဲ့ကြောင့်ဒါတွေဖုံးပါလိမ့်လို့တကယ်ကျွတ်တော့မစက်ကတော့မဖွင့်ရဘူးရိမ့်နေလားမစက်ကတော့မဖွင့်ရပါဘူးတဲ့ဘယ်နဲ့ကြောင့်မဖွင့်ရပါလိမ့်လို့မေးတဲ့အခါကျတော့မှဒကာဓမ္မတို့အတိတ်ပဲမသိပဲနဲ့ပြောနေတဲ့စကားပဲသဘောကျအတိဘယ်မရှိပဲနဲ့ပြောနေတဲ့စကားပြေတော့ကျုပ်ကအမှန်တကိလေသာထူပြောပါတယ်ဘိုးဝေမြူပါနဲ့ကောင်းသေးရလားမှန်ပါပါကျုပ်ကကိလေသာတို့ဖြင့်ဒုတက်နေတဲ့ပုဂ္ဂိုလ်ပါဒါကြောင့်ဘိုးဝေမြူပါနဲ့ကောင်းသေးရလားမှန်ပါပါနောက်တော့ခင်ဗျားတို့လေးလေးသိုးတွေမလာခဲ့နဲ့
ရင်းမိဘူးလားဘုရားရှင်ဆိုတော့မမဘောပဲမမားတဲ့မမားတဲ့ဒီမမားတော့ရှိနေမသေးတော့ရှိသမားဘယ်ရှိမလဲဗျာဘုရားရှင်ဒီအမှဥမာရင်တော့ခပ်ပြင်းမင်းကိုပြောလိုက်သေးတယ်ပြောမှမဲ့ပြောမှရင်းမိဘူးလားပြောမှဘောငါမကိလေသာကြီးတွေထူသားကြီးလားတရားနဲ့ဝန်ခံရင်ရှိတယ်ပဲကျုပ်ပြင်ဗျာလူမိုက်ကြီးတယောက်ပါပဲကိလေသာတွေပေါ်လွန်လို့သိခံပါဒီလိုမဲ့ပြောမှာမဟုတ်ဘူးသူကပြုံးများပြောနေတယ်အမလေးဒုက္ခကြီးနောက်ပဲလို့ပြောကြမှာမဲ့ပြောမဲ့ပြောမှသံတရားကြမှာဟုတ်ရှင်းမလားခိုင်းတကယ်ဆိုနောက်လေးတွေထိုးကြမှန်းလည်းပေါ့မဲ့ဒီပြောမှာပြခုစားချိုးမှမကြပဲခိုင်းတာပြတရားဓမ္မတို့ဓာရီကအမားတွေပြင်ပေးနေတဲ့အိဗယ်ပဲမှတ်တာနော်ဒါနဲ့ယံကရာမင်းသည်ယူပက္ခန္ဓာယုတ်တရားကိုယံလာဆုံးလားဝေဒနာသင်ညာသင်္ခါရယံလာဆုံးမလားမဆိုပါဘူးခင်ဗျာဒါဖြင့်မဆိုပါဘူးဆိုတဲ့အခါဒကာကျော်ယံတာပြောက်ပြောက်တယ်ဒါဖြင့်ဒကာရမတို့ယံတာသမှုရိသစ္စာလားပရမတ္တသစ္စာလားသမှုရိသစ္စာဆိုတဲ့ဥစ္စာကျေနပ်ကြဒါကြောင့်ခင်ဗျားတို့ဘုရားရှိခိုးတော်လေဒီတိုင်းပါပဲတဲ့ကောဓမဘက်ဆိုဘုရားပြိဋိမံဆံမြန်နဲ့ပေါင်း1500ကျော်ပါပြီခင်ဗျားတို့ကိုတော်ကြီးရှိမှရှိခိုးပါကြီးဆိုသမှုရိဘုရားရှိခိုးပါလားသူနဲ့ဆက်ပြီးသမှုဘုံညာရောက်ပါအောင်ရှင်းမလားအဲ့ဒီလိုရှိခိုးကြပါတဲ့ဒီကိုတော်ကြီးရှိမှပြေကြတာဒီပြီတော့ဒီဥဒိဋ္ဌစေတီကြီးရှိမှပြေကြတာတတ်တော်ရင်ရှားဘုရားရောက်မှာခိုးပါလေဒီလိုသွားရမှာဗျာအခုကဒီကိုယ်တော်ကြီးကပဲအင်းသူကအင်းဘဲရကယန္တကနိုင်အောင်ဆူတော်ပြီဖရာကြီးလှုပ်ချင်လှုပ်နေခင်တော်ခက်နေတာဗျာဒါကကျော်မခက်ဘူးလားအင်းဒါကြောင့်ဆွေကျဲသာရှင်ပြန်အောင်မလို့ပါတော်သမီးတွေသွားဒူးဖြတ်တယ်ရှင်ပြန်တော့မှန်းတယ်ဆွေကျဲသွားတဲ့ဒူးဖြတ်တယ်ဘာဆိုင်လုံးညာဟိုဥဒိတစေကြီးကြီးဖရာကြီးလည်းဟုတ်ပါရဲ့လားမဟုတ်ပါဘူးလေသူ့ကြီးမှန်ပြီဟိုဖရာကိုရှ िख ူကြဒီကိုယ်ရာကြီးမှန်ပြီဟောဗျာရှိခိုးပါ၏ဆိုပြီးဒီကကသွားရတာဒီဖျားသွားတယ်နဲ့ဒုဗျခံရတာနာဗျာနာဘူးလားရှင်နေရှင်းလည်းခေါင်းကြီးတော့မဟောရပါဘူးအခုတော့ပြင်းမမရှိဘူးခိုင်းဒါဖြင့်ဓမ္မတို့ညာလာရှားတွေ့ကြသေးရလားညာလာမရှားပါနဲ့ဓမ္မတို့ဥမာဓဃာသစ်ဆိုတာကိုဒီနာရှားစမ်းပါတွေ့ကြရတယ်ဟာကြောင်တော်ငွေစကားပြောနေကြပြန်မခင်ပေးချာချာတော့ငါအစ်မရှိဘူးတကားကျွယ်ရောဗာရီတွေ့ကြပါအေးဒါကြောင့်ဒါဖြင့်ရဟန္တာသိရင်ဘာမှမဖြစ်ဘူးဆိုတဲ့စကားလည်းမကိုဝင်သေးရလားအဲ့ဒါယမကကရဟန္တာသိရင်ဘာမှမဖြစ်ဘူးဆိုလို့ရှင်သာရိပုတ္တရာကမင်းခန္ဓာ၅ပါးကိုဘယ်ဟာရဟန္တာခေါ်မလဲလို့မေးလိုက်တော့ဘယ်ဟာမှရဟန္တာမခေါ်ပါဘူးခင်ဗျာဒါမြက်ကွာမဲနေကြလို့ဆိုလို့ရှိရင်ဖြင့်ဒီခန္ဓာ၅ပါးရဟနာမဟုတ်ဘူးဆိုလို့ရှိရင်ဖြင့်ဘာဆိုမလို့ဒါခန္ဓာ၅ပါးခန္ဓာ၅ပါးဆိုလို့မှာပဲဗျာနတ်သဘာသစ္စာဘွဲ့မလို့ကွာမဲဟာခန္ဓာ၅ပါးဖြင့်ဗျာဒုက္ခသစ္စာဘောသဘောကြခန္ဓာ၅ပါးဖြင့်ဒါအဲ့ဒီလိုဒါမြက်ကွာမဲဒီတရားအနိစ္စလားဒုက္ခလားငါမေးပြီကွာဖြေစမ်းကွာဆရာမဒုက္ခသစ္စာရှုခိုင်းပေါ့ဗလားအဲဒီတော့မင်းဒါဖြင့်ဒုက္ခသစ္စာဖြစ်ပြီးယုတ်ကြည်တိုင်းရန်တာလားဒုက္ခသစ္စာလားအေးအဲ့ဒီလိုရှုကွာတဲ့ပေးလိုက်ပြီအဲဝေဒနာလေးကြည့်တော့ဝေဒနာလားရန်တာလားဟိအဲဝေဒနာပါသစ္စာရောမိအဲဒုက္ခသစ္စာလို့ရှုကွာဝေဒနာပေါ်တိုင်းပေါ်တိုင်းရှင်းမလားပညာပေါ်တိုင်းပေါ်တိုင်းရန်တာလားဒုက္ခသစ္စာလားအဲ့ဒါပေါ်လာရင်ဘာလို့ကြံမလဲဒုက္ခသစ္စာလို့ရှုပေးသဘောပါအဲဒါဖြင့်ဓမ္မတွေစိတ်ပေါ်တိုင်းပေါ်တိုင်းလဲရမ်းတာလားဒုက္ခသစ္စာတဲ့ပေါ်တိုင်းရှုလိုက်တော့ဖြစ်ပြမလို့ပဲဦးလားဖြစ်ပြီးပြတတ်ပါသစ္စာသိကြအဲ့ဒီလိုရှုခိုင်းလိုက်တော့တခါလေတဲ့ဒီဒုက္ခသစ္စာမှန်သေးတော့အဲ့ဒါကိုမင်းနေကြလို့ရှင်ငါ့ကိုငါ့ဥစ္စာကိုဆုံနိုင်သေးရဲ့လားမေးပြန်တာပဲဆုံနိုင်ရဲ့လားဟောဆုံနိုင်မလို့ဓမ္မတွေကဒုက္ခသစ္စာပဲငါ့ကိုလည်းမဟုတ်ငါ့အာရမဟုတ်ငါ့ဥစ္စာရောအဲ့ဒီလိုတခါလေဝိပဿနာရှုခိုင်းလိုက်ဟောရရှုခိုင်းလိုက်ရေးမိပြီလား
။ဟောရင်ရှုခံလိုက်တော့သောတာပန်ဒီပါတယ်။ဟောရင်ရှုခံလိုက်တော့သောတာပန်ဒီတော့ပထမနိဗ္ဗာန်မြန်သွား။ဖြစ်ဖြစ်ဒီမြန်ဖြစ်ဖြစ်ဒီပုံဖြစ်ဖြစ်ဒီသုံးပေါ်ဗျာ။အဲ့ဒီနဲ့သောတာပန်ဒီပညာသောတာပန်ဒီသွားတယ်။သောတာပန်ဒီသွားတော့မေးလျှောက်ပြီးဆက်မေးလိုက်။သောတာပန်ဒီမှန်းလားသိပြီရှင်သာရိပုတ္တရာကဒါကြောင့်ခမားတို့ဒီအနန္တဘာရကတဘာဝကိုဖြင့်ဖြစ်ဖြစ်ရှိကြပါဘုရားဗန်တည်တဲ့တရားပါပဲငါကုံငါ့ဥစ္စာမဟုတ်ဘူးကြောင့်လားရှုသဘောကျအဲ့ဒီကဲဖြစ်ဖြစ်မြောင်ဖြစ်ဖြစ်မုံအောင်ဖြစ်ဖြစ်သုံးအောင်တောက်ထဲမှာလည်းပါပါတယ်အဲ့ဒီလိုရှုလိုက်လို့ရှင်သောတာပန်တည်တာပါဘုရားကပြင်းပြခွာလိုက်ပြီးပရမတ်ပေါ်လာတယ်ပရမတ်ကိုဝိပဿနာရှုရှားလိုက်တော့ဉာဏ်ရှင်တိုင်းတက်သွားတယ်မတက်ပဲဘူးအဲ့ဒီလိုပြေသွားတော့သောတာပန်တည်တော့ရှင်သာရိပုတ္တရာသိပြီငါလည်းနေရာကြပြီအဲ့ဒီယမကလာအောင်กว่าမင်းဒီကလို့ရှင်ရုပ်ကိုယန္တာခေါ်မလားအမခေါ်တော့ပါဘူးညာခန္ဓာငါးပါးယန္တာခေါ်မလားกว่าမေးလိုက်ရုပ်မှတော့မင်းယန္တာခေါ်မလားလို့မေးပြန်အဲ့ဒီကြပါနဲ့ဖြေပြန်မခေါ်နိုင်ရုပ်မှတော့ဘာမှမရှိဘူးဒါပြန်กว่าခန္ဓာငါးပါးယန္တာခေါ်မလားလို့မေးပြန်သဖြင့်ကွာတဲ့ခန္ဓာငါးပါးမဟုတ်ကြတော့ယန္တာခေါ်မလား။ဩသာရုသာရုကွာနေရာကြိုက်တာ။ဘဒ္ဒပန်ပြီးသွားပြီ။ဘာနဲ့ဖြစ်ပြနေလို့ဖြစ်ပြမှတပါဒုက္ခသစ္စာမှတပါဘာမှရှိဘူးလို့သူသိသွားပြီ။အဲ့ဒီတည်းမှာကဲကွာတဲ့မင်းကတော့ငါတော့ကိုယန္တာသေးရင်ဘာမှမဖြစ်ဘူးလို့မင်းကဥစ္စေရတဲ့ချင်းယူယူထားတော့ဖရဲလည်းဆွဆွသေးတယ်အခုတော့ပြင်မင်းဒီကားလို့ဆိုရင်ပြင်ရန်တာလည်းရှာမတွေ့ဘူးဘယ်ဟာမှရန်တာမရှိပါဘူးလို့မင်းပြောလို့ငါကျင်တတ်ပါပြီတဲ့ငါကတော့မင်းဘယ်လိုကြောင့်ပြောတာတော့ဩအရှင်ဖရာတို့လို့ပြညာဖယ်ပြီးတဲ့ကလာပရမတွေ့အောင်ဟောနိုင်တဲ့ဆရာနဲ့မတွေ့လို့တပည့်တော်ဥစ္စေရတ္တိရှိရပါတယ်ပြညာဖယ်ပြီးပရမခေါ်ပေးတဲ့ဆရာနဲ့မတွေ့လို့ဥစ္စေရတ္တိရှိရပြညာပြန်လန်းဆုံးနေရန်တာဆိုတော့ပြညာရန်တာသိတော့ဘာမှမဖြစ်တော့ဘူးဆိုတော့ပြညာပဲဘုရားလည်းအဘာဝပြညာဒီဘက်ကခေါ်ထားတဲ့ကလည်းရန်တာဆိုတာကအင်းရှိတဲ့ပြညာပေါ့ဗျာသဘောကျအဲ့ဒီပြညာဖုံးနေလို့ဥမာရင်ရပါမတ်ကငုတ်ရှင်ဒီရှင်သာရိပုတ္တရာပါမတ်ပေါ်ပြီးတော့မှလက္ခဏာ3ပါဗျာရှင်းမလားပါမတ်ခေါ်ပြီးပါပြလိုက်အဲ့ဒီတော့သောတာပန်တည်သွားတယ်။ဘွာတဲ့မင်းနေရာကျပါပြီတဲ့။ဒါဖြင့်ကွာတဲ့။နောင်လာနောက်သားတွေရော့။နိဗ္ဗာန်ပေါ်မှာအကုန်ဥစ္စေရာတွေဖြစ်နေကြနိုင်မယ်။အဲ့ဒါကြောင့်မင်းကိုငါမေးစမ်းပြရည်။မှန်ပါပါ။ဆိုတော့ယခုပြောမဲ့စကားကဏီကုံးနဲ့ချုံမဲ့စကားဖြစ်လို့ဒကာဓမ္မတွေလေးစားစွာနဲ့နားထောင်စမ်း။မှန်ပါပါ။လေးစားစွာနဲ့နားထောင်စမ်းပါသူတော်ရပါနေပြီနော်မှာတယ်မှန်ပါဗျာသမောင်တည်ပြီဘယ်နဲ့လက္ခဏာ3ပါးနဲ့ပဲသောတာပန်တည်ကြောင်းဟောသိပြီသူလည်းသောတာပန်တည်သွားတာကိုလည်းသူ့ဟာသူလည်းသိကိုင်းကွာတဲ့မင်းငကိုတုံးကတော့ရန်တာတည်လို့ရှိရင်ဘာမှမဖြစ်တော့ဘူးလို့ရန်နေလည်းပြောငါစီလည်းပြောအခုတော့မင်းကိုတဲ့ငါကတော့မမေးပါဘူးတပါတော့မင်းမိတ်ဆွေတွေကအရင်မေးတဲ့ပုဂ္ဂိုလ်တွေကရရသေးလို့ရှိရင်ဘယ်ကြွသွားလို့ဘယ်ကြွသွားလဲဘာဖြစ်တုံးဘာမှမဖြစ်ဘူးဆိုတာလားဘယ်ကြွသွားတုံးလို့သူအမျိုးမျိုးမေးလိုက်မယ်ရရသေးလို့ရှိရင်ဘာဖြစ်တုံးဆိုတာလဲမေးလိုက်မယ်ဟာဘယ်ကြွသွားတုံးဆိုတာရောသူမေးကြတာမေးလိုက်မယ်မင်းဘက်ကတော့ဖြေမလို့တခါတည်းတခါတည်းမှလို့ဘုမင်းနဲ့ဖွင့်ချီတယ်ဘုမင်းနဲ့ဖွင့်ချီဆိုတာတခြားမဟုတ်ပါဘူးသူကတော့မှားထားတာသူကပဲအမှန်ပြောရပါပါသူကဘုရားပဲလားမှန်ပါပါဘုရားဥစ္စေရာဒိဋ္ဌိနဲ့မှန်ပါပါအဲ့ဒါကိုပင်လင်တရားဓမ္မတို့သူအမှန်နဲ့သူကသူဖြေပါလိမ့်မယ်မှန်ပါပါအဲ့ဒီတော့ဩယခုဖြေမဲ့ဖြေသည်တဏှိညာဖြေမဟုတ်ပါလားဒီနေရာမှာသောတာပန်တည်ပြီးဒီနေရာမှာနိဗ္ဗာန်မြင်တဲ့အဖြေဖြေပါလိမ့်မယ်မှန်ပါပါအမှန်ဘုရားမှန်ပါပါဒါကကြောပါလားအမတာဘုရားလိမ့်မယ်ဆိုတာဖြင့်တရားဓမ္မတွေရိပ်မိတော့ပါပြီမှန်ပါပါအဲဒါနဲ့ယမကာကမင်းအားလည်းငကူကရန္တာသိရင်ပဲမှဘာမှမဖြစ်တော့ဘူးဆိုတော့မင်းဥစ္စေရာတိတိယူပိတ္တကရထားတာမင်းခုငါ့စီကသွားနေတဲ့တိုင်တည်းမင်းဟိုပုဂ္ဂိုလ်ကမေးကြတယ်မှန်ပါပါ
မေးလို့ရှိရင်မင်းဘယ်နဲ့လို့ရဟနာသိရင်ဘယ်ကွာဆုံးလို့မေးရင်မင်းဖြေဖို့မင်းကမင်းရဘုံညာရပြီးမှဖြေတဲ့ဖြေပြောစမ်းပါအမှန်ပါဆိုတော့ရှင်ဗျာဒီဆိုဇာတုသမารုပြညာဖယ်ပေးပြီးကာလပရမဘောပြီးဝိပဿနာရှုခိုင်းတဲ့အတွက်တပည့်တော်မှရှင်းတော့ကပြောမိပြောရဆိုတဲ့ဥစေရာတိရှိယူကြည့်ယူမိပါလေဗျာအမှန်ပါယခုတော့ဖြင့်တပည့်တော်ဒီယူကိုရှင်ဗျာဒီဆိုကိုးစားရမိဒီကွယ်ရရတဲ့တည်းဒီယူမရှိတော့ပါဘူးဆိုတော့ဒိဋ္ဌိပယ်ပြီးပြီပါဘာဓိဋ္ဌိပယ်လိုက်ပါလေအဲဥစေရာဒိဋ္ဌိပယ်ဒါပြန်ဥစေရာဒိဋ္ဌိပယ်နိဗ္ဗာန်ဘောရအောင်မယ်ဥစေရာဒိဋ္ဌိပြင်ဘာမှမဖြစ်တော့ဘူးဆိုတာဥစေရာဒိဋ္ဌိဖြစ်သေးတယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့တမျိုးမျိုးဖြစ်သေးတယ်ဆိုရင်တော့ဖြင့်တော်သေးတာပေါ့ဗျာအခုကနိဗ္ဗာန်တောင်မှသူဟာကမရှိတော့ဘူးဆိုတဲ့အဓိပ္ပာယ်သဘောကျနိဗ္ဗာန်တောင်ရရသေးရင်ဘာမှမဖြစ်တော့ဘူးဆိုတော့တခါပြောက်ဘာရှိသေးတော့ငါသာဒါပြန်သူอยู่ပါอยู่ပါလေဩစေရာဒိဋ္ဌိอยู่ကြီးဖြစ်အဲ့ဒါဘုန်းကြီးတို့ဓမ္မတို့ယဉ်ချာတွေကဩအခုဖြေမဲ့ဖြေလေးအဖြစ်နိဗ္ဗာန်ဖြေမဲ့ဖြေပဲဆိုတာသေသေးချာချာမှတ်လိုက်ဘုရားမဖြေရနိဗ္ဗာန်ဖြေမဲ့ဖြေခမားတို့ဗာလေးသူနိဗ္ဗာန်ရောက်ရပါလိမ့်နိဗ္ဗာန်ရောက်ရပါလို့ဤကိုယ်လည်းဘာမှမသိဘူးခမားကတောင်းဆိုတော့ဟာနိဗ္ဗာန်မပိုင်ရင်တော့မကောင်းဘူးဟာနော်ဒါကြောင့်မတောင်းတာဟုတ်ရိမ့်ပြီလားနိဗ္ဗာန်မပိုင်နင့်ဘုရားဘာသာလဲဆိုရင်နိဗ္ဗာန်လည်းမပါဘူးဆိုတော့နင့်ဟာဒိုင်းကျုပ်ထဲပါမယ်ဆိုပြီးသံဃာပြန့်လို့ဖြစ်သဘောကျကိုသိလို့ထဲတာလားတော့မကောင်းလို့ထဲတာဟုတ်ပါဘူးဒိဗ္ဗကကြီးရောက်မကောင်းလို့ထဲတဲ့နိဗ္ဗာန်ဖြစ်နေတယ်ရှင်းရမလားသိသလားလို့မေးတော့ဘယ်နဲ့လဲမသိဘူးဆိုတော့သိလောက်အောင်လဲပြောပေးမယ်လူကလည်းမရှိကို့အတွက်ကအခက်ကြီးခက်နေတာမခက်ဘူးလားကိုကလည်းဓမ္မဥကြောင့်နဲ့ခြေပိုင်းထွက်လိုက်ပြန်တော့အယောင်းဝယ်လေးနဲ့ဒါနဲ့တော့သက်ဆုံးရှည်ရှည်လားဘာနဲ့ရှည်လဲအဲဓမ္မရနေလေရေရောက်ကြမင်းဥပကသမီးများမို့ကဲနေနေနေတော့လေမိမဆရာမိမဘုရားရှိတယ်နောက်ဘက်ကြောင့်ဝင်ဟဲ့နောက်ကြလေအင်္ဂါရသားလေကြက်လာပြန်တဲ့ဘုရားအယောင်းဝပဲနဲ့နေပြန်တော့ရှေးပိုင်းထွက်လာပြန်တော့လေအယောင်းဝပဲနားလေနောက်ပိုင်းထွက်ပြန်တော့ဓမ္မဥကြောင့်မင်းနားလေနိဗ္ဗာန်ကိုမပါဘူးပါသေးရလားအဲဒီလိုပြင်းနေတယ်ရောက်ကြရတဲ့ကလည်းဥမာရင်ဒီတိုင်းပါသူသေးရလားကဲဒီလိုပြင်းနေတော့ဒီထဲကနေပြီခင်ဗျားတို့ကထူတောင်းလိုက်ပြီဆင်မပဲနိဗ္ဗာန်ပါတာကြည့်ပါဟုတ်ကဲ့ကြောင့်တို့ဩဘုဒ္ဓဘာသာခင်ဗျားမပါတော်ပါမလားရိပ်ပြီဗလားဘုဒ္ဓဘာသာမပါတော်ပါမလားဆိုတော့မကောင်းလို့ပြင်ရတဲ့သံဃာလူဖြစ်နေရိပ်မိဗလားအမှောင်မှရင်လူပေးတဲ့ခါကျတော့အဲရှိလူကြီးပေးဥမှဆိုတော့ဟာဟာဆရာသမားတောင်းမျိုးတစ်ပါးရှိသေးတယ်ဒါတော့ချမ်းတော့မတော်ဘူးမကောင်းလို့ခဲ့မကောင်းလို့ခဲ့ရင်းမိဗလားအဲ့ဒီလိုခင်ဗျားတို့ခဲ့နေတာငါကိုသိလို့ကိုမဟုတ်ဘူးဒါအကုန်တောင်းခံရမယ်သွားပါမယ်ဒကာဓမ္မတို့ဘယ်နဲ့ဆိုကြဒီကလေးလေးကမင်းမိဗကကောင်းမရနေရဘုရားကျင့်ထူတောင်းရတယ်နိဗ္ဗာန်ဆိုတာတို့ဗုဒ္ဓဘာသာအထောအမြတ်ထားတယ်နိဗ္ဗာန်ရအောင်တောင်းဆရာမေရတောင်းခိုင်းတယ်အောင်လာမေရတောင်ခိုင်းတော့သားရရပါဒီသားရရလူသားမြောက်လာပြီသူကမွေးတာလေးရရတယ်နော်ဟောရိုးရတောင်ကောတာကတကယ်သိတာမဟုတ်ပါဘူးတကယ်လေရိုးရတောင်ရမကင်းလို့တောင်းရတာရဲ့အမျိုးဗုဒ္ဓဘာသာမို့ငဲ့ရရတာရဲ့ယနေ့တော့ခင်သိရတော့ယနေ့သိရတယ်ဒကာမတို့သောတာပန်ဒီကဲယမကသူရှိရင်ဒီပြီကလဟေးယမကမင်းဒီကလည်းဆိုရင်ရှိကရဟနာသိရင်ဘာမှမဖြစ်ဘူးဆိုပြီးပုဂ္ဂိုလ်သတ္တဝါပညာဖြင့်မင်းလုံနေတယ်အခုတော့ပြန်မင်းဒီကတော်တော်ခကြီးပေါက်ပြီကွာမင်းမိတ်ဆွေသင်္ကတွေကမေးခဲ့တော့ရဟနာသိရင်ဘယ်ကြွသလုံးလို့မေးလို့ရှိရင်မင်းဘယ်နဲ့ဖြေလို့တခါတော့မေးတော့ရဟနာသံကိုမလာတော့ဘူးတခါကျွေးအရှင်ဗျာတဲ့ခန္ဓာ၅ပါးဟာအနိစ္စတရားစချီတဲ့ဒုတိယစချီရဟနာကိုပဲသာတည်းမထဲတော့ဘူးပါလေလားခန္ဓာငါးပါးပါတယ်အဲ့ဒီအနိစ္စတရားဗျာတဲ့ဒုက္ခဖြစ်ပါလေဒုက္ခသစ္စာပါအဲ့ဒီဒုက္ခသစ္စာတွေကုံဆုံးသွားတာအဲ့ဒါပါလေ
ဒုက္ခသစ္စာကုန်ဆုံးသွားတာပါအဲနိဗ္ဗာန်ဆိုတာဒကာသမားတို့မြို့နဲ့ပြနဲ့ပြင်းနဲ့မဟုတ်ဘူးဘာမှလည်းမဖြစ်တာမဟုတ်ဒီဒုက္ခတွေမရှိတဲ့နေရာတခုလို့မှားသိရမလားဘယ်လိုမှားရဒုက္ခတွေမရှိတဲ့နေရာတခုရှိတယ်ရှိလို့ရှိရဒုက္ခတော့နည်းနည်းမှမပါဘူးဒီသမားလားယမကရဖြစ်လိုက်ရှင်ဗျာတဲ့ခန္ဓာငါးပါးအနိစ္စတရားပါအနိစ္စတရားဒုက္ခတရားဖြစ်ပါအဲဒီဒုက္ခတရားတွေကုံဆုံးသွားတယ်လို့တပည့်တော်ဖြေပါမယ်ညာနာပင်ပယ်သွားတယ်လို့ဖြေသေးရဲ့ဒုက္ခကုံဆုံးသွားတယ်လို့တပည့်တော်ဖြေပါမယ်ဆိုတော့နိဗ္ဗာန်ဆိုတာတရားဓမ္မလို့ယခုကျတော့နေရတာဒုက္ခတွေနဲ့နေရနိဗ္ဗာန်ဆိုတာဇင်ဟာတွေအကုန်မရှိဘဲနဲ့ဒုက္ခသက်သက်နဲ့နေတာနိဗ္ဗာန်လို့မှတ်လိုက်ပါရင်းနေပါလားဘာနဲ့နေတာတော့ဒုက္ခနဲ့နေတာနိဗ္ဗာန်ပဲဒါဖြင့်ကျွတ်တို့ဒုက္ခသစ္စာကွယ်ဖုံးနေတယ်နိဗ္ဗာန်မမြင်ရဘူးအဲ့ဒီဒုက္ခသစ္စာကိုဘုန်းကြီးတို့ဒကာဓမ္မတွေကဖြစ်တဲ့ဖြစ်တဲ့နဲ့ကြည့်ပေးမှန်ပါဘူးကြည့်လိုက်တော့ဖြစ်ပြရပါသေးသော်အဲ့ဒီဒုက္ခသစ္စာတွေခင်ဗျားတို့ရှုတဲ့ဉာဏ်ကပြင်းထန်လာပြီးယဉ်ကျက်လာပြီးမလို့ရှင်တော့ပါဘူးဆိုတော့ဒုက္ခတွေကပုံသွားရင်ဒုက္ခချုပ်တဲ့နေရာပေါ်လာမှန်ပါဘူးရှင်းမလားဒါဖြင့်ဒုက္ခဖုံးနေတော့နေရတဲ့ဆက်ကွယ်နေနိဗ္ဗာန်ကွယ်နေအဲ့ဒါမလို့ရင်တဲ့ညာနဲ့ကိမင်းဒုက္ခတွေမလို့ရင်တော့ဘူးဆိုတော့ရှေ့ပိုင်းကချုပ်သွားချုပ်သွားတော့နိဗ္ဗာန်ကပေါ်လာဩဒုက္ခမရှိတဲ့နေရာကြပါလားဆိုတာပေါ်လာသိရမလားဒါဖြင့်ရဟန္တာသိရင်ဘယ်သွားတယ်လို့ဆိုဒုက္ခဆုံးသွားတယ်လို့သာမှတ်လိုက်ရဟန္တာသိရင်ဘယ်ကျွသိရမလားရဟန္တာရယ်လို့လည်းမရှိပါဘူးတရားဓမ္မအပြောရမ်းတာသာရှိပါတယ်နော်။သင်္ခေတခန္ဓာငါးပါးဘာတရားတော့အနိစ္စတရား။အနိစ္စတရားကိုရှေ့ဆက်ပြီးရှုလိုက်တော့ဘာတရားဖြစ်ဒုက္ခတရား။ဒုက္ခသစ္စာတရား။အဲ့ဒီဒုက္ခသစ္စာတရားကိုဒကာဓမ္မတွေကဩဒုက္ခလို့သိသိချာချာပိုင်ပိုင်နေနေသိရင်ဖြတ်ဆိုဒုက္ခသစ္စာတွေအကုန်ချုပ်။ခန္ဓာပါချုပ်။ဒုက္ခသစ္စာခန္ဓာတွေပဲနော်။အဲ့ဓာရီအကုန်ပြောက်ပြီးဒီကလာဒုက္ခတွေပြောက်ပြီးကလာနိဗ္ဗာန်ကြီးကသူ့နောက်ကကပ်ပြီးပေါ်နေမှန်ပါဗျာတို့တော့ငဘောကရှင်းနေတာလားလို့ကြွားမမင်းနဲ့မှန်ပါဗျာရှင်းနေလို့ယူရင်ရမယ်မှန်ပါဗျာဒီလိုလည်းရတာမဟုတ်ဘူးဒုက္ခကိုဒုက္ခကိုဖွင့်နိုင်တဲ့ပုဂ္ဂိုလ်ရတယ်မှန်ပါဗျာသိရမလားဘယ်လိုရမှန်ပါဗျာအဲ့ဒါကြောင့်နိဗ္ဗာန်ရောက်ကြောင်းမညာလေကိုယ့်အကိုဖွင့်ယူရတဲ့ဖြစ်သောကြောင့်လည်းနဲ့မရသိခင်ညာတော့လေအမျှပေးလို့မရဘူးမင်းယူုံกว่าတပိုင်းလို့ရပါမလားကိုဒုက္ခကိုပွက်နိုင်မှရပါတယ်ရှင်းမလားဒါကြောင့်အတ္တရေအတ္တနောနာထောဆိုတဲ့ရှင်းတ်ပါရှင်းပါဒါရင်ဃာရမရနိဗ္ဗာန်ဆိုတာဘာတုံးဆိုအကျင့်တရားဒီအကျင့်ကံငါးပါးဒီပဲလဲဆိုကြမယ်အနိစ္စတရားဒုက္ခအနိစ္စတရားကိုသိချာကြည့်ကြတော့ဒုက္ခတရားအဲ့ဒီဒုက္ခတရားတွေသုံးတယ်၊ကုန်တယ်မရှိတာဘာခေါ်ကြမလဲ။ဒါဖြင့်ဒုက္ခတွေမရှိဘဲနဲ့ဒုက္ခသက်သက်ရှိတာဘာခေါ်ကြမလဲ။ဒါဖြင့်နိဗ္ဗာန်ဘယ်သူဖုံးသလို။ဒုက္ခသစ္စာခန္ဓာကြီးဖုံး။ဒုက္ခသစ္စာခန္ဓာကြီးကဖုံးရတော့ဖုံးရတာလား။ဒိဋ္ဌိကငါ့ကိုငါ့အလုပ်ထားလို့ဖုံးနေတာလား။ဒါဖြင့်ဒိဋ္ဌိကငါ့ကိုငါ့မလုပ်တော့ပါဘူး။ဒါဒီအနိစ္စတွေပဲဒုက္ခတွေပဲလို့သမားလေးတွေဝင်လိုက်လို့ရှိရင်ဒိဋ္ဌိပြေးလို့ရှိရင်ဖြင့်ခန္ဓာဖုံးရောပွင့်သွားတာခန္ဓာဖုံးပွင့်သွားလို့ရှိရင်ဒုက္ခသစ္စာဖုံးပွင့်သွားလို့နိဗ္ဗာန်ကြီးဟာနေဝန်လာဝန်ကဲ့သို့ပေါ်လာတယ်ဝန်ဝန်ကြီးတော့ဘာမယူပါနဲ့ဟုတ်ဒုက္ခတွေမရှိတာကြီးပေါ်လာတယ်မှတ်လိုက်ပါဘယ်လိုမှတ်ကြမလဲရှင်းမင်းနော်ရဟန္တာဖြစ်အောင်ဟောဥမာတရားဓမ္မနော်နာယီကမရဘူးယနေ့ဒီရင်တော်ကြလို့